ဘာဟောမှာဘာမှလည်းဟောမှာလည်းမသိစာကလည်းသင်ထားမှတ်တော့ဘာဟောမှာမသိဘူးလို့လို့ထွက်လာအလိုလိုထွက်ပါအလိုလိုတရားကြက်ထားတဲ့တရားမဟုတ်တော့တဲ့စောက်ထဲကဟာဒီနေ့ငါဘာဟောမယ်ဆိုကြက်ထားတဲ့တရားဆိုလို့ရှိရင်လွယ်တယ်မှန်ပါဗျာနော်ခမုံကကြက်ထားတယ်ရှင်ခမုံကကြက်သေးတာလေခမုံကကြက်ထားတယ်ခမုံကကြက်ထားတယ်တရားနော်အဲ့တော့ကြက်ထားပြီတဲ့သူများနဲ့မတူဘူးတကယ်ကြီးမှန်ပါဆေးစက်ကြအယုတ်ဖြစ်တယ်မှန်ပါညံလည်းကြီးနေတယ်နော်အဲစာကလည်းတက်တယ်မှန်ပါစာကလည်းတက်တယ်ညံလည်းကြီးတယ်တော်တော်ကိုတင်းတင်းပြီးတော့ဟောသွားလိုက်တဲ့ဥစ္စာဒါပေမဲ့သူ့လိုဟောတာဘုရားလည်းအနှံခဲရဲ့နေမှန်ပါဗျာညဟောတာဘုရားအနှံခဲရဲ့ခုနများတင်းပြီးတော့တင်းစားပြီးဟောသွားတော့သဘောသဘောနာတဲ့ပုံကိုကြတော့သဘောဟောက်တာပေါ့မှန်ပါဗျာညအဲ့ဒီတော့အကြောင်းခံထားတယ်တကယ်ကြီးတရားတောင်းတဲ့ပုံကလည်းဓွာရ6ပောက်ကိုဓာတ်ဤတောင်းသွားတယ်နော်အဲ့ဒီတော့ပြစ္ဆုတ်ပံတရားဆိုတော့ပြစ္ဆုတ်ပံပြစ္ဆုတ်ပံလို့တချို့လည်းပြောကြတယ်တကယ်ကြီးမှန်ပါပြစ္ဆုတ်ပံဆိုတဲ့နိဗ္ဗာန်တရားမှန်ပါဗျာအတိတ်အနာကပြစ္ဆုတ်ပံကာလ၃ပါးရှိတဲ့အ낵ကအတိတ်နဲ့အနာကလွတ်နေတာအတိတ်နဲ့အနာကလွတ်အတိတ်ကိုတွေးလိုက်ရင်လည်းတခါကြီးအတိတ်တွေးလိုက်လို့ရှိတာမဟုတ်ဘူးမှန်ပါအနာကတွေးလိုက်လို့ရှိလို့ရှိရင်လည်းမရောက်သေးတော့အနာကစိတ်မှန်ပါမရောက်သေးပဲနဲ့တွေးတာမှန်ပါရှိလို့လားမရှိပါဘူးပြစ္ဆုတ်ပံလည်းအမှားသိတတ်သေးတယ်မှန်ပါအမှန်တရားတွေသိမှဒါလေနိဗ္ဗာန်လို့ခေါ်မယ်နော်မှန်ပါဒါကြောင့်မလို့အတိတ်အနာကပြစ္ဆုတ်ပံကာလ၃ပါးရှိတဲ့အ낵ကအတိတ်ကိုလည်းမတွေးနဲ့ဗျာအတိတ်ကိုတွေးလိုက်လို့ရှင်တုံလုံးမယ်မှန်ပါမရောက်သေးတော့အနာကစိတ်ညှော်ရင်ပြန့်လွယ်မယ်မှန်ပါပြစ္ဆုတ်ပါပေါ်လာတဲ့ယုတ်နဲ့နာန်ကိုသာသိရမယ်မှန်ပါဗျာတချို့ပြောလေပြောတာရှိတယ်ယုတ်နာန်သိရမယ်လို့ဆိုတော့ယုတ်နာန်တကယ်သိသလားဆိုတော့လေဗဇ္ဇကသိတာပါဗဇ္ဇကသိနော်မှန်ပါအဲ့ဒီတော့ယုတ်နာန်သိလို့ရှင်ရပါတယ်မှန်ပါဗျာနော်ပြစ္ဆုတ်ပါယုတ်နဲ့နာန်သိနေလို့ရှင်ဒိဋ္ဌိတဏအစွန်းတပါမလွတ်ဘူးလားမှန်ပါလွတ်ပါတယ်ဒိဋ္ဌိတဏအစွန်းတပါလွတ်ဖို့အရေးကြီးပါတယ်နော်မှန်ပါဗျာအဲ့တော့ခမုံဆရာတော်ဘုရားကဟောသွားတယ်တခါကြီးမှန်ပါအဲဘက်ခက်ဘက်ခက်တုန်းကနေပြီးတော့အဲယောဂါကြီးဝင်လာလို့နော်မှန်ပါအဲဘယ်ယောဂါဘယ်ယောဂါဆိုတာသူပြောသွားတယ်တခါကြီးမှန်ပါအဲ့တော့တခါကြီးအရေးကြီးဆုံးချက်ကအဲသူကနေပြီးအကြောင်းခံသွားတော့ဥပစင်ကအကျိုးတရားဟောတော့မှန်ပါဗျာနော်အဲ့တော့အခုလာရောက်တဲ့တရားဓမ္မကြီးစာတက်လို့ဟောနေတယ်လို့တော့မထင်နဲ့မှန်ပါနော်သာမတတ်ပါဘူးသီလတော်မပေးတတ်လို့အဲ့တော့ဆရာတော်ကြီးတွေခေါ်လာရပါတယ်မှန်ပါဗျာအရှင်ဖျားများတပည့်တော်သီလမပေးတတ်လို့ပါဗျာသီလမပေးတတ်လို့အရှင်ဖျားတို့သီလပေးပါအောင်ဖျားဆိုတော့ဥပဇင်ကသီလတော်မပေးတတ်ဘူးမှန်ပါဗျာယာတာနုဘဝတော်တော့ဘူးကိုပေးမှန်ပါဗျာရုပ်ကိုမရွတ်တတ်တာမှန်ပါဖတ်လည်းမဖတ်တာဘူးမှန်ပါဗျာအဲ့တော့ယာတာနုဘဝတော်မလုတ်တတ်ပါဘူးမှန်ပါဗျာယာတာနုဘဝတော်မလုတ်တတ်လို့အဲသူများတွေကနေပြီးတော့ဟိုတခါတလေတခါကြီးရဲ့ဆွန်စာပဲ့နေအချိန်ခါမှာအဲထေကြီးတွေလည်းပါတာကိုမှန်ပါဗျာဥပဇင်းကြောင့်ကဟိုထေထေငယ်လေးတွေကတော့ဒီမဲ့သူတို့ကရတယ်မှန်ပါရတဲ့အချိန်ခါကျတော့သူတို့အားကိုနေရတယ်ဥပဇင်းကသူတို့ဆရာတင်းနေရမှန်ပါဗျာနော်အရေးတဆုံးကိုနဲ့ကြုံလာတဲ့အချိန်ခါကျတော့ဆွန်စာပဲ့နေအချိန်ခါကျတော့အမှတ်တမဲ့ပြောရတယ်ပရိခလေးရွတ်ပေးပါအောင်ဘုရားဆိုတော့ကိုကခဲ့တော့မှန်ပါဗျာခဲ့တော့အဲ့တော့တခါတလေတော့လည်းဒီမဲ့ကြည့်လို့ကောင်းအောင်ပါဇက်ကလေးလှုပ်နေရမာနာပြောတာဒါရလို့လှုပ်တာမဟုတ်လှုပ်ရုံလှုပ်တာနော်နော်ယုံမှမယုတ်တတ်ပဲနော်မယုတ်တတ်ပါဘူးဖတ်လည်းမဖတ်တတ်ပါဘူးအဲ့ဒီတော့နောက်မြမေးတယ်ဓာတိတဲ့ပုဂ္ဂိုလ်ကြတော့မယုတ်ခိုင်းဘူးဥပဇင်းကိုမှတခါတည်းအခုဥပဇင်းတခါတည်းရှိတယ်တခါကြီးမှန်ပါဘူးအဲတခါဥတည်နိုင်တယ်အဲတခါမခင်တော့အဲတခါမှမခင်တော့မှန်ပါအဲဆွန့်ကျွေးတယ်ရေစက်များချရအောင်မလားအဲပရိမျာရောအောင်မလားလို့မွေးကြည့်တယ်ဓာတ်သိတဲ့ပုဂ္ဂိုလ်ကျတော့မရောပါဘူးဗျာတဲ့တပည့်တော်ဝိပဿနာဓမ္မတွေပဲလေမှန်ပါဗျာအဲ့တော့နည်းနည်းချမ်းသာသွားတယ်ဓာတ်သိတို့မှန်ပါအဲ့တော့ဓာတ်မသိတဲ့ပုဂ္ဂိုလ်တွေကျတော့ရန်ကုန်ကျတော့စေတနာနဲ့ထက်သန်ပြီးတော့ရန်ကုန်ပြင့်ပြင့်တဲ့အချိန်ကကျတော့ပရိကလေးများချင်းမြင်ပေးပါအောင်ဆိုကိုချိုးကိုနေရောမှန်ပါဗျာဒါကြောင့်အဲ့လိုစောင့်ထဲကကြက်ထားတဲ့တရားမှမဟုတ်ဘူးလေအကျက်ကမရှိပဲရာသာနုဘဝတော့မရဘူးတော့ရာသာနုဘဝတော့ရွတ်တယ်ဆိုတဲ့ဥစ္စာကတကကြီးကသူများနဲ့တူရွတ်တာမှလက်တဲ့ခါမှာမှန်ပါသူများနဲ့တူမှမရွတ်တတ်လို့ရှိရင်မပီလည်းမပီဘူးမှန်ပါမပီတော့သူများလိုလည်းမပီတော့သူများအပြစ်ပြောမယ်မှန်ပါအဲ့တော့မရွတ်တာကောင်းမှန်ပါဗျာနော်အဲ့တော့ရမမရပဲနဲ့မှန်ပါအဲ့တော့ရာသာနုဘဝတော့သူများရွတ်တော့လေတခါကြီးရွတ်တော့ရွတ်ချင်သေးတယ်မှန်ပါရွတ်ချင်တော့ရွတ်ချင်ပြီလေမရဘူးမရတော့ရွတ်နိုင်ပါဘူးမရတော့မရွတ်နိုင်ဘူးအဲ့တော့ဦးဇင်းဟာတခါကြီးကစာတတ်လို့ဟောနေတဲ့တရားမျိုးတော့မဟုတ်ပါဘူးနော်မှန်ပါခန္ဓာကတွေ့လာတဲ့တရားဟာ22လအယူကြီးကြီးအေးခါလူသိရင်သိမသိတရားရဆိုတဲ့ပြညာအထုတ်ပြီးတော့လာတဲ့တရားလက်ဦးတော့မှသူများဖို့မပါပါဘူးမှန်ပါ
သူများဖို့ပေးဖို့လည်းမလုပ်ခဲ့ပါဘူး။မှန်ပါဗျာ။ကိုဘာကိုတန်ဝေကတွေဖြစ်ပြီးတော့ကျင့်ညာအထုတ်လာတဲ့တရားသူများပေးဖို့တော့သေလာဝေးရော။မှန်ပါဗျာ။သူများပြဖို့တော့သေလာဝေးရော။မှန်ပါဗျာ။အဲဘာကြောင့်လဲလို့ဆိုတော့သူကိုဘာကိုတန်ဝေကဖြစ်ပြီးကျင့်တယ်တရား။မှန်ပါ။အဲကျင့်တယ်တရားတချို့ပြောနေပြောတာရှိသေးတယ်တော့။ဘယ်လိုလဲဆိုတော့ဥပဒေဟာတခါကြီးအတိတ်ကာလတုန်းကညီတယောက်ကိုပြောတယ်။မှန်ပါ။ဥပဒေရဲ့ယဟန်တကဖြစ်တဲ့တယောက်ကိုပြောတယ်မှန်ပါဗျာမိဘကိုပြောတယ်မှန်ပါညီတယောက်ကမိဘရဲ့ခင်မောစင်တယောက်ပြောတယ်မှန်ပါဗျာဘာပြောတယ်လဲဆိုလိုက်တဲ့အခါမှာအဲဒီချိန်ဒီခါမှာငါစားလည်းမတတ်ဘူးမှန်ပါဗျာအဲ့တော့လူသူလေးပါးနဲ့လွတ်တဲ့နေရာလေးကိုငါလုပ်ပေးပါမှန်ပါဗျာလူသူလေးပါးနဲ့လွတ်တဲ့နေရာလေးညီတယောက်ပဲငါသူများဆွန်းစားလဲငါမလိုက်ဘူးမှန်ပါအလှူလဲငါမလိုက်ဘူးအဲသပိတ်တော့ခေါ်လဲငါမပဲ့လဲမလိုက်ဘူးမှန်ပါဆွန်းစားပဲ့လဲမလိုက်ဘူးမှန်ပါအဲ့တော့လွတ်တဲ့နေရာလေးကွာရေနဲ့လည်းမနီယထားနဲ့လည်းမနီကားနဲ့လည်းမနီဂျားကာရာလေးတဲ့ဟောဒီနေရာလေးငါလေးတယ်ဆိုစောက်ပြီမှန်ပါဗျာအဲ့တော့ညီလုတ်တဲ့လူကကြောင်းလေးစောက်ပြီဘုရားရှင်ရဒကာရဲ့ယဟန်တကမမတီးတဲ့တကကြီးကနေပြီးလေးတိုင်စင်လေးဆောက်ပေးတယ်ငါတော့လွတ်ပြီဆိုပြီးတော့တခါတည်းအဲ့တဝါမှာတော့ချမ်းသာလိုက်တာဆိုအားကြီးပဲတကကြီးဆုံးခံရတဲ့အချိန်ခါကျတော့ဆုံးခံမှန်ပါဆုံးခံလို့မိုးတွေပါလေးသေးပြီဆိုကူတကပေးလိုက်တာပဲဆုံးမစားဘူးအဲ့ဒီမှာတခါတည်းကိုယ့်ဟာကိုယ်တခါတည်းအဲနေလိုက်တာနေနိုင်တဲ့စိတ်ရှိတယ်မှန်ပါဗျာနော်နေနိုင်တဲ့စိတ်ရှိလို့နေတာမှန်ပါနေနိုင်တဲ့စိတ်မရှိနေနိုင်မှာဘူးလားမနေနိုင်ပါဘူးဗျာနေနိုင်တဲ့စိတ်ရှိလို့နေတာကူတကပိတ်တာအဲ့တော့ကူတကပိတ်တော့ဥပစင်ကိုဒီမဲ့မိုးကလည်းနေနေပပရွာလာတော့အဲဆွန့်ခါရမှာမိုးတဲ့ပွားရတော့အဲ့တော့မကောင်းမကောင်းတော့တကကူတကပိတ်မှန်ပါကူတကပိတ်တော့ဥပစင်ကိုအဲနည်းနည်းလေးကြောင်းကြီးကြီးလေးဆောက်ထားတာအခုတည်းတည်းရှိပါသေးတယ်ဒီကြောင်းကလည်းဖျော်ဖျက်ဖြစ်နေပါပြီမှန်ပါအဲ့ဒီကြောင်းကြီးကိုမယ်တော်ကြီးထားမှန်ပါမယ်တော်ကြီးကဩဥပစင်ပါဖြင့်ဆွန့်ခါလည်းမတွေ့ဘူးတကကြီးလည်းကူတကလည်းပိတ်ထားတယ်အဲဆုံးခံချိန်လည်းမသွားတော့ဘူးကိုတကပိတ်ပြီးတော့တခါတည်းကိုနေနိုင်တဲ့စိတ်နဲ့နေတယ်မှန်ပါဗျာနေနိုင်တဲ့စိတ်နဲ့နေလိုက်တော့တခါကြီးကိုတကပိတ်တော့မယ်တော်ကြီးကနေပြီးတခါတွန်းမှန်ပါတခါတွန်းလို့မဖွင့်ပါဘူးမဖွင့်တော့ဆွမ်းစားဆက်တနာကြီးထိုးဆက်တနာကြီးလည်းမဖွင့်ဘူးဆက်တနာကြီးထိုးလည်းမဖွင့်ဘူးအဲတချက်ထိုးလည်းမဖွင့်ဘူးည6နာရီ9နာရီမှောင်ပြီးတော့မှအဲ့မှာဖွင့်မှန်ပါဗျာတခါဖွင့်လေလေးသွင်းပေးဖွင့်အဲ့တော့အဲ့ဒီတဝါမှာတော့တခါချမ်းသာမှန်ပါဗျာနောက်ဝါနောက်ဝါကြတော့တခါကြီးတန်လွင်သွားတော့တန်လွင်မှာတခါကြီးကနေပြီးတော့ပြောရတော့တခါတည်းတန်လွင်ကနေပြီးတော့ဥပစင်ကနေပြီးတော့တခါကြီးဘယ်လို့မှမပြောရဘူး तू ကမှားထားတယ်မှန်ပါဗျာဘယ်လို့မှားထားလဲဆိုတော့အရှင်ဘုရားတဲ့အရှင်ဘုရားယဟန်ကိစ္စများပြီးလို့ရှိရင်တပြိတော့အလင်းအမြန်သိပြစီဘုရားဆိုပြီးတော့လက်ဦးတော်ကတော့တခါကြီးဥပစင်ဟာဥပစင်တော့နှောင်းကောင်းကြောင်းသွားပြီးတော့ဝဲ့တာကိုမှန်ပါကန်ဆင်းလိုက်ကြောင်းကြီးဆိုကြောင်းကြီးကန်ဆင်းလိုက်တော့အဲ့ဒီတော့ဥပစင်ကထင်းငယ်ဆိုတော့ဖရာဤဝိနည်းသိက္ခာပုဒ်ဆိုတဲ့ဥစ္စာထင်းငယ်ဆိုတာသေနာသနာဝတ်ဆိုတာလောက်ရမှန်ပါဗျာမင်းထွန်ရတယ်ရေချမ်းလေလောင်ရတယ်တပြက်စီးတွေလှဲရမှန်ပါဗျာတပြက်စီးတွေလှဲရတော့တပြက်စီးကိုဥပစင်ကလှဲခြင်းနဲ့စိတ်မှမရှိပဲမှန်ပါကိုယ်တို့လိုခြင်းနဲ့စိတ်မရှိဘူးမှန်ပါဗျာကိုယ်တို့လိုခြင်းတဲ့စိတ်မရှိတော့တပြက်စီးကိုလည်းမလှဲခြင်းဘာကြောင့်လဲတဲ့ဥပစင်ကကိုယ်ဆိုလိုခြင်းလို့တပြက်စီလှဲလိုက်တော့အောက်ကဖတ်တော်လေးတွေပိတ်တာလေးတွေအားကြီးပဲမှန်ပါဒါလေးတွေကိုကတော့ကိုယ်ဆိုလိုခြင်းတဲ့စိတ်ကကိုယ်ဆိုရပါရဲ့မှန်ပါကိုယ်ဆိုကိုလိုခြင်းလို့တပြက်စီကိုလှဲလိုက်တပြက်စီလှဲလိုက်တော့အောက်ကပိတ်တာလေးတွေအမတန်ခန္ဓာနှုတ်ညသိမ်မွေ့တဲ့ပိတ်တာလေးတွေကရှိတော့အဲ့ဒါလေးတွေတပြက်စီမလဲခြင်းမှန်ပါဗျာနော်တပြက်စီလည်းမလဲခြင်းမလဲခြင်းတော့ဒီမှာကိုယ်ဆိုလိုခြင်းတဲ့စိတ်ကလောဘကလည်းဖြစ်တယ်မှန်ပါเนาะအဲ့ဒီစိတ်တွေကိုသိတော့တရားကြီးသေနာသနာဘုလည်းမလုပ်ချင်ဘူးမှန်ပါဗျာစီမီးလည်းမထုံးချင်ဘူးမှန်ပါရေချမ်းပန်းလည်းမလှူချင်ဘူးမှန်ပါဗျာဘာကြောင့်ဖြစ်တယ်လဲဆိုတော့ကိုယ်ဆိုလိုချင်တဲ့စိတ်မဖြစ်ဘူးမှန်ပါမဖြစ်တော့ကိုယ်စိတ်ကလေးကအလို့ဖရာတရားတန်ခါဆိုတဲ့ဥစ္စာတရားကြီးကဖရာကိုတွေးနေပြီတရားကြီးမှန်ပါဗျာဘယ်မှာတွေးလဲဆိုတော့တရားကြီးပြညာဖရာပယ်ပြီတရားကြီးမှန်ပါဗျာပညာဘုရားပဲလို့ပဲပညာဘုရားပရမဘုရားနှစ်ခုရှိတယ်တဲ့မှန်ပါခန္ဓာမှာပရမဘုရားနဲ့ပရမတရားပရမသံဃာတွေ့ထားတော့တကကြီးဖ
ဖယားယုံကြည်ခြင်းတရားယုံကြည်ခြင်းသံဃာယုံကြည်ခြင်းဆိုတော့ခန္ဓာထဲမှာဖယားနဲ့တရားသံဃာတွေ့တယ်မှန်ပါဗျာနော်ဗဟိတကဖယားဗဟိတကတရားဗဟိတကသံဃာပညာဖယားပညာတရားပညာသံဃာကိုပယ်ပြီးတဲ့ကမှန်ပါဗရမဖယားကိုတွေ့ပြီးတဲ့ကမှန်ပါဗရမတရားကိုတွေ့ပြီးတဲ့ကပရမတ္ထသံဃာကိုတွေ့တော့တခါကြီးလှုပ်ချင်တဲ့စိတ်မရှိဘူးမှန်ပါလှုပ်ချင်တဲ့စိတ်မတွေ့တော့အဲ့ဒီတော့အဲ့ဒီကြောင်မှာဘယ်လောက်ရှိလဲတပေါင်းလာပြီကျော်လေးရက်ကနေကဆင်းလိုက်တာမှန်ပါဗရမဒုတိယတတိယမဲ့ရမှာဆင်းတာမှန်ပါအဲ့ဒီတော့ဆင်းလိုက်တဲ့အချိန်ကကံနဲ့ဆင်းပြီးတော့အဲ့ဒီတော့ကာမကိလေသာပယ်ပြီးမှတော့တခါကြီးပိတ်ဖြူလေးဝင်နေလို့လေအပူပေါ့မှန်ပါဗျာကိုကကာမကိလေသာဓမ္မနဲ့လည်းမနေတော့ဘူးမှန်ပါဗျာနော်ပိတ်ဖြူဝင်လိုက်ပြီမှန်ပါအဲကာမကိလေသာလည်းပယ်လိုက်ပြီမှန်ပါသီလသမာဓိပညာလည်းပြည့်စုံနေပြီပြည့်စုံနေတော့ပိတ်ဖြူလေးဝက်လိုက်တာတကယ်မှန်ပါပိတ်ဖြူလေးဝက်လိုက်ပြီးတခါတော့ဝက်ကြောင်လဲလိုက်မှန်ပါဝက်ကြောင်လဲပြီးတော့ပိတ်ဖြူနေကြည့်ပဲတခါတည်းနေလာကလာကျင်မှန်ပါနေလာကလာကျင်လိုက်တော့တခါကြီးအချိန်ကြာလာတော့ဥပဇင်းကဘယ်လိုဖြစ်လာလဲဆိုတော့လက်ဝါသင်္ကန်းနဲ့ဟိုတဲ့ကတုံးနဲ့ဘေးနဲ့ဝေးတယ်လို့ပေါ့တခါကြီးမှန်ပါကတုံးနဲ့ဘေးနဲ့ဝေးတယ်လို့ဆိုတော့အဲ့ဒါသင်္ကန်းဝက်ချင်တဲ့စိတ်မရှိပါဘူးမှန်ပါသင်္ကန်းဝက်ချင်တဲ့စိတ်မရှိဘူးအဲ့ဒီတော့ပထမမဲ့ဒုတိယမဲ့တတိယမဲ့ရမှန်ပါဗျာအရလိုက်တဲ့ချက်မသိဘူးလားတဲ့သိမှန်ပါဗျာသိပြီလေသင်္ကန်းဝှက်ချင်တယ်ငါကိစ္စမပြေးသေးဘူးငါလောက်အောင်မှာပဲဆိုပြီးတော့တခါတည်းနင့်ကျင်နေတာအဲ့တော့နင့်ကျင်နေလိုက်တဲ့ဥစ္စာအဲ့ဒီမှာကံဆင်းလိုက်တယ်တခါကြီးမှန်ပါဗျာအဲကံမဆင်းသေးဘူးလေအဲတဘောတော်တဲ့လားဆို6ရက်ကနေပြီးကျင်တယ်မှန်ပါတော်တဲ့လားဆို6ရက်ကနေပြီးတော့9ရက်မှာအသိတစ်မျိုးပြောင်းသွားတယ်မှန်ပါဗျာကိုယ့်ရမှာအတိတ်တစ်မျိုးပြောင်းသွားတယ်အတိတ်ကသိတယ်အတိတ်မျိုးမဟုတ်ဘူးမှန်ပါကိုယ့်ရမှာအတိတ်တစ်မျိုးပြောင်းသွားတယ်မှန်ပါအမြင်တစ်မျိုးပြောင်းသွားတယ်မှန်ပါအဲအမြင်တစ်မျိုးအတိတ်တစ်မျိုးပြောင်းတယ်မှန်ပါနော်တလနဲ့အဲ့ဒီကိုယ့်ရကနေပြီးတလနဲ့၃ရက်ကြာတော့အမြင်တစ်မျိုးအတိတ်တစ်မျိုးပြောင်းပြန်မှန်ပါဗျာနော်အဲ့ဒီတော့တစားအဲတော်တဲ့လာစုတ်တော်တဲ့လာစား6ရက်ကနေပြီးတော့တော်တဲ့သရင်ကျော်တစားမုံနဲ့တော်ပြာသောတဘိုးတွေတပေါင်းလာပြီကျော်၄ရက်ကြာတော့အသည့်တစ်မျိုးပြောင်းသွားပြန်မှန်ပါဗျာအဲ့ဒီအသည့်တစ်မျိုးပြောင်းသွားတော့မှအဲ့တော့ပိတ်ဖြူလဲမှန်ပါကာမကိလေသာအဲ့တော့မှအပြင်အာရဏ6ပါးပြုတ်ကျသွားတော့အသည့်မြင်တဲ့ဒိဋ္ဌရံတရမြင်မမြင်တော့မှန်ပါဗျာမမြင်တော့မှကာမကိလေသာပယ်လိုက်အော်ငါမြင်စရာလည်းမရှိသိစရာဖြစ်အဲ့ဒီမှာနင့်ကျင်နေတာပဲပိတ်ဖြူလဲလိုက်ပိတ်ဖြူလဲလိုက်တဲ့ချိန်ကဒီတပေါင်းလာကနေပြီးတော့ရှေ့တပေါင်းကူတော့မယ်တကကြီးပိတ်ဖြူလေးနဲ့ကျင့်တာ20နဲ့တလားပိတ်ဖြူလေးနဲ့ကျင့်နေလိုက်တဲ့ဥစ္စာနင်းလာကလာကျင့်တာစာဟိုတဲ့စာတက်လို့ဟောနေတဲ့တရားမျိုးမဟုတ်ဘူးမှန်ပါเนาะအဲ့တော့ဒါကြောင့်မလို့ဟောမိလို့ရှိလို့ရှိရင်တကကြီးဒီမှာပါဇက်ထက်ကနေတော်လိုက်နေမှန်ပါဟောမိပြီဆိုရင်တော့လက်မလွတ်တော်ဘူးဒီမှာတနေ့လို့ဟောလည်းကုန်မှာမဟုတ်ဘူး၂ရက်ဆက်ဟောလည်းကုန်မှာမဟုတ်ဘူး၃ရက်ဆက်ဟောလည်းကုန်မှာမဟုတ်ဘူးအဲ့တော့ပရိစ္ဆာသမုပ္ပါဟောလို့ကုန်မှာအောင်မှန်ပါမကုန်မှာဘူးခင်ဗျာเนาะမကုန်ပါဘူးမှန်ပါအဲပြစ္ဆာမဟုတ်ဘူးခန္ဓာတွေကတွေ့တဲ့တရားစာတွေမှန်ပါအတွေ့တရားတွေပါအတွေ့တရားတွေမှန်ပါနော်အဲ့ဒီတော့ဒကာကြီးအဲ့ဒီတဘောင်းလက်ဖြစ်တဲ့အချိန်ခါကျမရောက်သေးဘူးပေါ့ဒကာကြီးမှန်ပါအဲ့တော့စိတ်တီတော့ပြောင်းကုန်ပြီပြောင်းကုန်တော့အဲ့တော့ဒကာကြီးနေကိနှစ်ချက်ထိုးလောက်ကြတဲ့အချိန်ခါကျတော့ပုဂ္ဂိုလ်တူလာမှန်ပါပဲပုဂ္ဂိုလ်တူလာပြီအရှင်ဘုရားတဲ့အချိန်ကြပါပြီဖြစ်ရတယ်သာသနာ့အချိန်ကြပါပြီဖြစ်ရတယ်အာမပညာတွေလာရှုပ်နေပြန်ပြီငါမသင်္ကမဝဲချင်းနေပဲငါလာပြောတယ်ပုပ်ကိုတူပုပ်ကိုတူမှန်ပါဗျာပုပ်ကိုတူလာပြောတယ်ပယ်လိုက်တယ်ပညာပဲငါဒါအလိုမလိုတော့ငါသင်္ကမဝဲချင်းနေမှန်ပါပယ်လိုက်နောက်တစ်ခါအရက်20လောက်ကြတော့တစ်ခါတချီထလာတယ်မှန်ပါပုပ်ကိုတူလာပြန်အရှင်မယားသာသနာအချိန်ကြနေပါပြီဖရာနောက်ပိတ်ဆုံးသာသနာအချိန်ကြနေပါပြီဖရာအရှင်ဖရာသင်္ကန်းဝတ်တော်မူပါဖရာမှန်ပါဗျာအဲ့ဒါပယ်လိုက်ပညာဖက်ကွာမလာနဲ့တော့ငါမိုးချင်သေးဘူးပယ်လိုက်တာနောက်အဲ့ဒီကနေပြီးတော့နောက်တလလောက်ကြာတဲ့အချိန်ခါကျတော့ပုပ်ကိုတိုးလာပြန်မှန်ပါဗျာပုပ်ကိုတိုးလာလာပြန်တော့အဲ့ကျတော့အကြီးဆုံးပုပ်ကိုလာမှန်ပါဗျာနော်အကြီးဆုံးပုပ်ကိုလာတဲ့အချိန်ခါကျတော့အဲ့တော့မှအရှင်ဖရာเวลาวิปุအချိန်ကြာနေပါပြီဗျာမှန်ပါအချိန်ကြာလာပြီဆိုတော့ဥစဉ်စကားပြောတော့ဆင်ရင်မှန်ပါပဲငါလည်းပဲကာမကိလေသာပယ်ပြီငါအပြင်းလဲငါမြင်စရာမရှိအပြင်းအာရဏ6ပါးဟာဖြင့်အသိရဲ့အထာရဲ့အနာရဲ့ရတာရဲ့အတွေ့ဓမ္မရဲ့အပြင်းအာရဏ6ပါးလဲငါကဏ္ဍကျင်းနေပြီဒိဋ္ဌရံတရား
နမိတ်ကင်းနေပြီမှန်ပါနာမမြင်စရာမရှိဘူးညှို့စရာလည်းမရှိဘူးခံစားစရာလည်းမရှိဘူးအပြင်အာရတာ6ပါမှန်ပါဗျာမရှိတော့ဘူးဟိုကလာလျှောက်ပုပ်ကိုတယောက်ပါလာလျှောက်လိုက်တဲ့အချိန်ခါကျတော့အဲ့ကျတော့မှဥပစဉ်စကားမပြောဘူးအဲ့ဒီမှာစိတ်စိတ်ကလေးနေလိုက်မှန်ပါဗျာစိတ်စိတ်ကလေးနေလိုက်တဲ့အချိန်ခါကျတော့ဟိုရက်တုန်းကတပေါင်းလာစမ်းလေးရက်ကနေပြီးတော့အဲ့တော့ပထမဒုတိယတတိယအမြင်အသိတွေပြောင်းသွားမှန်ပါဗျာအဲ့ဒီအမြင်အသိတွေပြောင်းသွားတော့နောက်အဲ့ဒီဟာကနင်းပိတ်ကျင့်လာလိုက်တဲ့ဥစ္စာဟာတကကြီးကာမကိလေသာတော့ပယ်လိုက်မှန်ပါကာမကိလေသာပယ်ပြီးတဲ့အချိန်ခါကျတော့ရှေ့တပေါင်းလာပြည့်ကျော်လေးရက်ကျတော့တလလောက်ကြိုတင်ပြီးတော့အဲ့ဒီပုဂ္ဂိုလ်ကလာလျှောက်တဲ့အချိန်ခါကျတော့အဲ့တော့မှညီလုတ်တဲ့ပုံကုန်နဲ့မိခင်လုတ်တဲ့ပုံကုန်ညီကိုမောင်တို့မှတယ်မှန်ပါဗျာအချိန်ကြပါပြီမဲတော်အချိန်ကြပါပြီကျုပ်ကာဆင်းဖို့အချိန်ကြပြီအဲ့တော့ကာဆင်းဖို့လုတ်ကြပြီတော့ညီကိုတိုင်တယ်ညီမှန်ပါဗျာဟဲ့ငါညီငါအချိန်ကြလာပြီကွာငါဒီဟာနဲ့ငါမနေနိုင်တော့ဒီပိတ်ဖြူလေးနဲ့ငါမနေနိုင်တော့အဲအဲ့ဒီတော့မင်းတို့ကြာပြီတော့ဆိုတော့အဲ့ဒီတော့ဥပဇင်းကိုဟိုအတိတ်ကလာတုန်းကယောဂီမော်ဖီကဥစုရကြီးကနေပြီးတော့ဥပဇင်းရဲ့တကာကြီးပေါ့လေမှန်ပါဗျာအရှင်မယားဒီပုံဒီနေ့ဖြစ်လို့ရှင်တပည့်တော်တို့သိပြရစီဖြစ်ရဆိုပြီးတော့အကျိုးအကြောင်းမှားထားပြီးတော့အဲ့ဒီတကာကြီးပြတော့ကာဆင်းပေးကာဆင်းပေးတဲ့အချိန်ခါကျတော့အကုန်လုံးစုပေါင်းရောင်းဝယ်ရေးပေါ့တကာကြီးဟာမှန်ပါအဲ့ဒီကျတော့ကာဆင်းမယ်ဆိုတော့ဥပဇင်းကဟိုတုန်းကလူဆိုးဆိုတော့တကာကြီးဘယ်လိုယုံမယုံမှန်ပါကန့်ဆင်းမယ်ဆိုတော့ကျင့်နေတာတော့အကုန်သိတယ်မှန်ပါကျင့်နေတာကတော့တခါကြီးကျင့်နေတဲ့ဥစ္စာအယုပရိသာကြာသွားတယ်မှန်ပါဗျာနောက်ကနေပြီးတော့ဘလူလေးလာတဲ့မှဲ့တွေကြိုက်လေဒီမှာသွေးတွေဆဲဆဲပိတ်ဖြူတွေသွေးကြီးပဲမှန်ပါမလှုပ်ဘူးအဲ့ဒါတွေကဘယ်လှုပ်မလဲတခါကြီးကဒီမှာပီတိဒုက္ခဧကဂရတည်နေတာမှန်ပါနော်အဲ့ဒီလိုတည်နေတော့သူများကတော့ဒီကောင်းတော့သေတော့မှာပဲအပေါင်းသိနေတော့ဒီကောင်းတော့သေတော့မှာပဲဆိုအခုများပုံကိုယ်တွေဒီလိုများကျင့်လို့ရှိရင်တော့ချက်ချင်းညကြမှာပဲထင်တယ်မှန်ပါဗျာနော်အဲချက်ချင်းရမယ်တခါကြီးမှန်ပါရှင်ခိုင်ကလေးတော်မခတ်နိုင်ရှင်ခိုင်ကလေးရရင်ဥပဇင်းเจ้าကယောဂီတွေဘယ်လိုဖြစ်လဲဆိုတော့ပွဲစစ်ကလေးတက်လာတော့မခံနိုင်ဘူး။မှန်ပါ။ဘာကြောင့်လဲဥပဇင်းကတော့ဒီမှာကြည်နေတယ်။ဘယ်လိုကြည်နေလဲအခုပုံပေါ်တယ်ဒီမှာတရားထိုင်နေတယ်။တရားထိုင်နေတယ်ပြင်းနေတာနဲ့အချိန်ကုန်တာဘယ်ကလာဒိဋ္ဌိပြုတ်မှာ။မှန်ပါ။ပွဲစစ်ကလေးကြိုက်တော့ဘယ်လိုဖြစ်လဲဆိုတော့မျက်စိကတော့ဖိတ်ထားတဲ့ခါကြီး။ဥပဇင်းကကြည်နေပွဲစစ်ကလေးတက်လာတော့မျက်စိမှိတ်နေတယ်ပွဲစစ်အတက်မခံနိုင်ဘူး။ဘယ်လိုဖြစ်လဲမျက်စိမှိတ်ထားပြီးလက်ကလေးကနေပြီးအသာလေးကြိုက်နေ။အသာလေးကြိုက်ပြီးတော့ယူပြတ်တော့ပွဲစစ်အတက်မခံနိုင်ဘူး။မှန်ပါ။နော်ဝဆေးတပဲတိတ်တိပြုတ်လို့လားမှန်ပါပြုတ်နေပါဦးဇင်းတို့ကမှဲ့ကြည့်တယ်များတကကြီးရဲ့ဒီမှာနောက်ကတဲ့ဘေးဘေးများကြိုက်ထားတဲ့သွေးတွေဆဲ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 ကြသူကသူကြိုက်တာဘာဆိုင်လဲမှန်ပါနော်အဲ့ဒီလိုနေလားငါလားကျင်လားအဲ့ဒီတော့တကကြီးရှေ့တပေါင်းလာပြီကျော်လေးရဲ့ကျတော့ကန်ဆင်းလိုက်တာပဲမှန်ပါကန်ဆင်းလိုက်တဲ့တပြိုင်နဲ့ထဲဟာဖြစ်ဦးဇင်းအဲ့ဒီကြောင်းနေရတယ်ကကြောင်းကတခါတည်းကိုဆုံးခံတာပဲတကကြီးမမဆုံးခံပြီးတော့တခါတည်းဘုံကြီးတွေဆုံးခံတခါခန်းခံကျွေးတာပဲတပြီတော့ခံပါမယ်ဖေဟာတပြီတော့လောက်ပါမယ်ဖေဟာအဲ့ဒီလိုဆုံးခံကျွေးနေတာပဲမမဆုံးခံကျွေးတော့ဥစဉ်ရဲ့သေနာသနာဝတ်ကရှိမမသူတို့ဝေနိသိက္ခာပုတ်ဆိုတာသေနာသနာဝတ်ရှိတယ်တကယ်မမအဲ့တော့သေနာသနာဝတ်လို့တော့ဥစဉ်ကလည်းတပြည့်စီမလဲခြင်းဘူးတပြည့်စီလှည့်ပြီးတော့အမိုက်တွေမိမရှို့ခြင်းဘူးမမတခါကြီးအမိုက်မရှို့လိုက်ဆိုရင်ကိုချိုးနေမယ်မမအထဲထဲမှာအခုအမိုက်ရှို့လိုက်ဆိုရင်ပွဲစစ်ကလေးတွေဘာလိတွေအဲ့ထဲပါမယ်နော်ကိုကចောင်းလားကိုကခိုင်းလိုက်ပြန်လဲကိုကအသက်ခိုင်းတာပဲဘာထူးသေးလဲမထူးပါဘူးကိုကကိုရှုပ်လိုက်တာကောင်းသေးတယ်မှန်ပါအဲ့တော့မလုံချင်ဘူးတကကြီးရေးသိနေတယ်စိတ်တွေကိုမှန်ပါငါဒီဟာကိုငါအမိုက်လဲလိုက်တယ်ငါသေနာသနာဝတ်ဆိုတော့အမိုက်လဲလိုက်တယ်ဒါကုသိုလ်ရတယ်ကုသိုလ်လိုချင်လို့ဆွဲလာနေတာကဒိဋ္ဌိကြီးဖြစ်နေတာမသိဘူးအတ္တကြီးနော်မှန်ပါအဲ့ဓာတွေကိုသိနေတော့တကကြီးကြောင်းကြောက်တော့လဲအဲ့ဒီသမုဒိသစ္စာနယ်ကအဲ့ဒီဥစဉ်နဲ့နေတဲ့ဆရာအာနိတေဆရာကလည်းရွှေဘူသွားဖုန်ကြီးပြန်ကြွားသွားမှန်ပါဘူးဖုန်ကြီးပြန်ကြွားသွားတော့အဲ့တော့ဥပဇင်းကနေရတော့ဥစားကအဲခန်းနေနဲ့နေရတာဟုတ်လားမှန်ပါဘူးနေကြတော့အဲ့တော့သူများကြည်သာအောင်နေရတယ်မှန်ပါမနေတော့မနေချင်ဘူးဘာကြောင့်မနေချင်လဲတဲ့သေနာသနာဝတ်ဆိုတော့ဥပဇင်းကတကကြီးရဲ့မျက်စိတကနားတကနှာခေါင်းတကပါးစပ်တကကိုယ်တကမနှောတကတက6ပေါက်အာယုံကအာယုံ6နဲ့တိုက်ခိုက်နေတဲ့ဥစားကိုတကကြီးမျက်စိကလည်းကာမကိလေသာပယ်သတ်ထားတာမမစိတ်ကလေးစိတ်တာတတိပိတာစိတ်တာနုပန္နလာဆိုစိတ်ကလေးအတိုင်းနေခြင်းလေမမ
မြင်လိုက်ရတဲ့ဥစ္စာဆင်းရဲသွားတယ်မှန်ပါဆင်းရဲသွားတဲ့အချိန်ခါမှာအဲ့တော့ခန္ဓာ၅ပါးဖြစ်ရမယ့်ဥစ္စာကိုဒုက္ခကြီးမြင်နေတော့မြင်ရတာကြားရတာနားရတာစားရတာတိရတာသိရတာလှမ်းရတာချရတာအိပ်ရတာကိုဆင်းရဲနေတော့ဒါကကြီးစိတ်ကလေးဂပတိစိတ်ကလေးတိုက်ထားခြင်းနဲ့ဝိညာဉ်စိတ်ကလေးတိုက်နေခြင်းမှန်ပါဟိုဟာနဲ့သွားပြီးတော့ဒီမှာမမြင်ခြင်းဘူးမြင်လိုက်ရင်ခန္ဓာ၅ပါးဖြစ်မှန်ပါအဲ့ဒီခန္ဓာ၅ပါးဖြစ်ရမယ့်ဒုက္ခသစ္စာကြီးမြင်နေတော့ကြောက်တယ်ဒါကကြီးရေမှန်ပါနော်အဲ့ဒီကန္နာလာပါဖြစ်ရမယ်စိတ်ကလေးကိုပုရုဇေများကသိပါမလားမှန်ပါလားသိပါဘူးခင်ဗျာနော်သိပါမလားတခါကြီးသိနေပါဘူးခင်ဗျာပုရုဇေလို့ပြောထားတယ်မှန်ပါအတ္တပုရုဇေဆိုတဲ့ဥစ္စာကိုပြောထားတဲ့ဥစ္စာကိုဒီလိုစိတ်ကလေးဖြစ်နေတဲ့မြင်ရမြင်စိတ်ကြားစိတ်နားစိတ်စားစိတ်ဖြစ်စိတ်သိစိတ်တခါ၆ပေါ်မြင်ရတဲ့ဥစ္စာဆင်းရဲတယ်ကြားရတာဆင်းရဲတယ်နားရတာဆင်းရဲတယ်စားရတာဆင်းရဲတယ်ဒီဆင်းရဲနေတဲ့စိတ်ကလေးဖြစ်နေတဲ့စိတ်ကလေးကိုပုရုဇေများကသိပါမလားမသိနိုင်ပါဘူးဒါကြောင့်မလို့စိတ်များတော့တကကြီးမသိပဲနဲ့များလှမ်းပြီးတော့စိတ်ကိုမသိလိုက်မှန်ပါဗျာနော်မှန်ပါအဲ့တော့စိတ်ချင်လဲစိတ်ပေါ့ကိုယ်စိတ်ကိုစိတ်မှန်ပါသူများစိတ်တွေကိုမသိနဲ့မှန်ပါသူများစိတ်တွေစိတ်လွယ်လဲဖြစ်ရင်ကိုချိုးနေသွားမှန်ပါဗျာအဲ့တော့ဥပဇင်ဟာတကကြီးဆင်းရဲလာတယ်မှန်ပါဗျာအဲ့တော့ဥပဇင်ကဆင်းတဲ့အကြောင်းနေရတာဆင်းရဲလာမှန်ပါဆင်းရဲတော့အဲ့တော့တပြက်စီလှည့်ရမယ်မြက်တွေခုတ်ရမယ်မြက်တွေသူတို့သေနာသနာဝတ်ဆိုတော့အဲ့တော့ဥပဇင်ကကြောင်းတိုင်ပုတ်ကိုမဲတယ်အဲ့တော့ကြောင်းတိုင်ပုတ်ကနေပြီးတော့ဘယ်လိုလုပ်နေလဲဆိုတော့တခါကြီးရဲ့ဟိုကြောင်းအောင်မှာဟိုအုပ်အုပ်ကလေးတွေကအကွက်ကလေးတွေလုပ်ပြီးအလှလှထားတာကိုမှန်ပါအဲ့တော့ဥပဇင်ဘုံကြီးကိုယ်တိုင်ကနေပြီးတော့အဲ့ဒါဆင်းချယ်မှန်ပါဆင်းချယ်နေတယ်ဒီကစိတ်ပြီးစိတ်ပြီးတော့အရှင်ဘုရားတခါဒီခိုင်းပါဗျာအရှင်ဘုရားကကိုယ်တိုင်ကြီးလုပ်နေတာဗျာကြည့်လို့မကောင်းပါဘူးဗျာအဲ့တော့ကိုဆရာဆိုတော့ကိုကဒီမဲ့သွားပြီးတော့သူများမြင်မှာသူများမြင်သွားတော့ဘုန်းကြီးကကိုယ်တိုင်လှုပ်နေတော့ဥပဇင်ကဒီမဲ့စိတ်ကမကောင်းဘူးမှန်ပါမကောင်းတော့အဲ့တော့ကြံပြားပြားထားပြီးတော့ဥပဇင်ဟိုလူလူဒီလူလူပြောတော့ပြောချင်ပြောလိုက်ရကောင်းမလားမပြောတာကောင်းမလားဟာမဖြစ်ပါဘူးငါပြောမှပဲငါဆရာပဲဆိုပြီးတော့ဥပဇင်ကအရှင်ဘုရားဘာလို့လှုပ်နေလဲဗျာတကားဒီခိုင်းပါဗျာကြောင်းသားကြီးရှိခိုင်းပါဗျာဟာဥပဇင်ကြီးလည်းသင်္ခါရကုသိုလ်ပဲဟာဟုတ်သားပဲသူကသင်္ခါရကုသိုလ်လိုချင်နေတာကိုဥပဇင်ကကုသိုလ်မှမလိုချင်ပဲနဲ့သူကကိုယ်တို့လိုချင်သေးလို့လှုပ်နေတာကိုဒီစိတ်တွေသိတော့တကကြီးခက်တယ်မနေနိုင်မှန်ပါမနေနိုင်မနေနိုင်တော့အဲ့တော့မှတကကြီးအရှင်ဘုရားတပည့်တော်ဘုရားလွတ်လွတ်လပ်လပ်လွတ်လွတ်လပ်လပ်ကလေးကျင့်မရသေးဘူးဘုရားတပည့်တော်တခြားထွက်ပြရကြတော့အဲ့တော့ကိုဤအာနိသင်ဆရာကန်ဆင်းပေးတဲ့ဆရာကိုပြောရခွင့်တောင်းတပည့်တော်လွတ်လွတ်ခါခါလေးဘုရားကျင့်မရသေးဘူးဘုရားဆိုတော့အဲ့တော့အေးတဲ့ကျင့်ကျင့်ကျင့်ခွဲလိုက်တော့အားဝင်တာတော့တာပဲလက်ဦးတော့စိတ်ဇောလေးကတင်းနေစိတ်ဇောလေးတင်းနေတော့တော်တော်နဲ့စိတ်မကြောက်ဘူးငါဒီမှနေရင်ဒီမှငါမဖြစ်ပါဘူးငါဒီမှနေရင်စေနာသနာဟုတ်လောက်အောင်ဒီမှနေရင်ငါတပြည့်စည်းလဲအောင်မှန်ပါငါဒီနာဒီမှနေလို့ရှိလို့ရှိရင်အကုန်လုံးမြင့်တယ်လဲရှိအောင်မှန်ပါအဲဒီဟာဒီလုံနေရလို့ရှိလို့ရှိရင်ငါတော့ခက်တယ်မှန်ပါအဲ့ဒီစိတ်ကလေးကိုတင်းနေတဲ့အနုစရာကိလေသာလေမမဒီဟာလုံနေရရင်ငါတော့မဖြစ်ပါဘူးဒီစိတ်ကလေးဖြစ်နေတယ်အနုစရာကိလေသာအဲ့ဒီစိတ်ကလေးဖြစ်နေမရစိတ်ကြတင်းနေတင်းနေတော့အဲ့တော့ဘုန်းကြီးလျှောက်တပည့်တော်ဗျာလွတ်လွတ်ခါခါလေးကြင့်မရသေးဘူးဗျာလွတ်လွတ်ခါခါလေးကြင့်မရသေးဘူးဗျာဆိုပြီးတော့အဲ့ဒီမှာလျှောက်မမလျှောက်ပြီးတော့အဲ့တော့မှခွင့်ပေးခွင့်ပေးတဲ့အချိန်ခါကျတော့ဥပဇင်ဟာပထမဒုတိယပထမအသိရဒုတိယအသိရတတိယအသိရတဲ့အသိသုံးမျိုးပြောင်းသွားတဲ့ကွာညီလုတ်တဲ့လူရယ်မယ်တော်ရယ်အဲပြောတာလေမှန်ပါဟောဒီနေရာမှာငါဇာတိရှိလေဟိဟောဒီနေရာမှာကြက်ပြာမကြောက်စီလိမ့်မဟိမှန်ပါဟောဒီနေရာမှာပေတရားကြီးဖြစ်လိမ့်မဟိမှန်ပါဗျာဟောဒီနေရာမှာတခါတဲ့မြို့ကြီးဖြစ်လိမ့်မဟိမှန်ပါဗျာအဲအဲ့ဒီနေရာငါဇာတိပဲဟိမှန်ပါဗျာအဲ့ဒီလိုညီလုတ်တဲ့လူပြောညီလုတ်တဲ့လူကပါဇမညီဘူးဗျာပါဇမညီလျှောက်ပြောတာမမအခုသဲအင်းကူရဲလို့အမည်ပြညတ်ထွက်ထားတဲ့နေရာကြီးကိုဦးဇင်ကပြောတာကြောင်းဒီပါဒီမဆောင်ရသေးပါဘူးမမအဲပထမအသိဒုတိယအသိတတိယအသိအသိ၃မျိုးပြောင်းသွားတယ်အမြင်၃မျိုးပြောင်းသွားတယ်အသိ၃မျိုးမမစိတ်တည်ပြောတာမမနော်သောတာပန်တရာဂအနာဂံဆိုတာပြညတ်မမအသိလေးတွေအမြင်လေးတွေပြောင်းတာပြောတာမမနော်အသိအမြင်လေးတွေပြောင်းသွားတယ်အသိအဆင့်လေးတွေပြောင်းသွားတာပြောမမနော်အဲအဲ့တော့ပြောင်းသွားတဲ့အခါကျတော့ညီရဲ့မေတော်လုတ်တဲ့ပုံကိုရဲ့အဲ့ဒီဟာပြောပြပြောပြတော့ဒီနေရာမှာဒီလိုဖြစ်လိမ့်မယ်ဟေးဘလောက်ကြာရင်ဖြစ်လိမ့်မယ်ဘယ်ချိန်ခါမှသာနာဣမန္တဖြစ်လိမ့်မယ်မှန်ပါပဲအဲ့ဒီပထမအသိဒုတိယအသိတတိယအသိကနေပြီးအဲ့ဒါပြည့်ညတ်ထုတ်ဝင်တာ
ထိုးလိုက်ပြီးတော့အဲ့တော့ဖုံးကြီးချီဆိုဖုံးကြီးချီခွင်တန်းပန်ပြီးတော့တခါတည်းသွားတာသဘိတ်တလုံးနဲ့သင်္ကားဒူးကုတ်နဲ့သင်္ကားနှစ်ထည်နဲ့တခါတည်းသွားတာပဲငါတော်တဲ့နေရာငါကျင့်မယ်သုံးစားမယ်ငါကျင့်မယ်မှန်ပါဗျာမောလုံလေးလုံလေးကိုအနှုတ်ဥဒ္ဓသဘာယညီမြတဲ့နေရာပုဂ္ဂလသဘာယညီမြတဲ့နေရာဘောဇနသဘာယညီမြတဲ့နေရာဒီသဘာယညီမြတဲ့နေရာကိုငါချပြီးတော့ငါကျင့်တော့မယ်ဆိုပြီးတော့ဥပဇဉ်လက်ဥတုံကတော့စိတ်ကအင်းငါတွန်တိတောကြီးတဲ့ငါသွားပြီးတော့ကူရှိလိမ့်မယ်အဲ့ဒီကူရှိလို့ရှိရင်ဖြင့်ငါအဲ့ဒီမှာဥဒ္ဓသဘာယလည်းညီမြမယ်ဘောဇနသဘာယရွာနဲ့မနေမဝေငါသွားပြီးတော့ကျင့်ကြအထုလို့ရှိရင်ဆုံးခံလဲဆုံးခံနိုင်တယ်အဲရံသမီးငါပါလဲအဲပုဂ္ဂိုလ်တွေနဲ့လဲအဲနေနိုင်ွက်ရမယ်အဲ့ဒီနေရာမှာငါသွားကျင့်လို့ရှိရင်တော့အလေအမြန်ငါစိတ်ချမ်းသာမှာပဲဆိုပြီးတော့သင်္ကားရဲ့သပိတ်ကအဲယူပြီးတော့တခါတည်းမော်ဖီတက်သွားပြီးအဲ့တော့ယဟန်တကအိမ်ဝင်ပြီးတော့ဦးစင်ကတကကြီးဦးစင်သွားကျင်တာကတော့တွန်တီတောကြီးတဲ့လွတ်လွတ်ခါခါလေးသွားကျင်တယ်အဲ့ဒီမှာလိုက်ပို့ပါတကကြီးရဲ့မှန်ပါလိုက်ပို့ပါတကကြီးရဲ့ဆိုတော့အာအရှင်ဘုရားမနဲ့မှသွားပါဗျာမနဲ့တပြိတော့ဆုံးနေပါလိကတ်ချက်ကပ်ပြတ်စီအောင်ဖျားအဲ့ဒီတော့တကကြီးကတားတာတားလိုက်တော့ဥပဇင်ကနေပြီးတော့အဲ့ဒါမြန်ကောင်းပါတယ်တကကြီးလိုက်ပို့ရင်ဥပဇင်မနဲ့ဆုံးစားပြီးတဲ့အချိန်ကဥပဇင်သွားမယ်မှန်ပါဥပဇင်ငွေမပကိုင်မဲကိုမှန်ပါအဲ့တော့ရထားနဲ့သွားရအောင်ပါဟုတ်မှန်ပါအဘိညာဉ်မရတော့မှန်ပါဗျာအခုခေတ်ကျက်လာအဘိညာဉ်မရဘူးမှန်ပါနော်အဘိညာဉ်ဖယ်ရမယ်စားထားတဲ့ဥစ္စာတွေကဒီမှာဝက်သားတွေကျက်သားတွေဟာသူများအတဲ့ကြီးစားထားတာဟုတ်ဟုတ်ဖရလက်ထက်တုန်းကတော့တကကြီးဟောပဲတွေပါတွေနှုတ်တွေစားတာကလားမှန်ပါဗျာအခုကတော့ငါးတွေကျက်သားတွေစိတ်ကလေးစားတွေစားနေတော့ခန္ဓာကြီးကအနန္လေးလာတယ်မှန်ပါဗျာအဘိညာအဘိညာကြလာကြသွားတာမှန်ပါမရဘူးခန္ဓာမမြင်မှန်ပါအဘိညာမရနောက်ပိတ်ဆုံးသာသနာပြင့်နေတော့ဆုတ်ကကြီးပြင့်နေတော့တကကြီးရဲ့နောက်ပိတ်ဆုံးသာအသက်တန်းလေးကလည်းသူကခန္ဓာကအနန္ပြင့်ထန်တဲ့ဝေဒနာမှန်ပါဒီဝေဒနာမခံနိုင်မှန်ပါဒီဝေဒနာပြင့်ထန်လာတော့အဲအဘိညာရတဲ့နေရာနဲ့ရောက်ခါနေလေးမှာလန့်လန့်ကြာမှန်ပါမရမရဒါကြောင့်မလို့အခုခေတ်ကြီးနောက်ပိတ်ဆုံးသာသနာမှာအဲအဘိညာဖြစ်ဖို့ကိုမှန်ပါအဲသာသနာနောက်ပိတ်ဆုံးဖို့တကကြီးမှန်ပါမရအဲဖယားလက်ထက်တုန်းကတော့ရမှာပေါ့တကကြီးကသူများအသက်ဒီမှာစားရမှာမှန်ပါအဲ့တော့ရနိုင်အခုပုံပေါ်ရင်အဘိညာစကားတည်ပြောတယ်ပြောရပါဘူးအဘိညာဆိုတာပညာပဲတကကြီးမှန်ပါအဘိညာနဲ့နှိပ်ပါရတာပါမဟုတ်ဘူးမှန်ပါနော်အဘိညာဉ်နဲ့ပါမရပါဘူး။မှန်ပါဗျာ။တချို့ကအဘိညာဉ်ရှိရင်လည်းနှိပ်ပါရတယ်လို့ထင်နေတယ်။မှန်ပါ။ဒါဖြင့်ဒေဝတာကြီးဒါဖြင့်နှိပ်ပါရပါလား။မှန်ပါဗျာ။ဘယ်သွားလဲတခါကြီး။မှန်ပါအဝိသိသွားတယ်နော်။အစာတသရော။အဝိသိသွားတယ်။မှန်ပါ။အဲအဘိညာဉ်ရတဲ့ပုံကိုယ်ကအဝိသိဆင်းတာပါ။ကဲဒေဝတာကြီးဆင်းသွားပြီ။အဲတချို့အခုအခက်ကြီးကအဘိညာဉ်စကားတည်းပြောတယ်။မှန်ပါ။စာထဲကတွေ့တာကိုပြောနေတာ။အဲအဘိညာဉ်စကားတည်းပြောတယ်။အဲ့တော့တခါကြီးအဲ့ဒီတခါကြီးအိမ်ကျတော့တခါကြီးဆွမ်းတညာအိမ်တရားဟိတ်ပြီးတော့တခါတည်းကိုဦးစင်းက7နာရီကြာနဲ့9နာရီကြာမှာတခါတည်းကိုနှလုံးသွင်းမှန်သွားတယ်တခါကြီးစိတ်ဆောင်ကလည်းကြာသွားတယ်မှန်ပါစိတ်ကလည်းချမ်းသာသွားပြီမှန်ပါတွေးတော်ချင်းကြာစားချင်းလည်းမရှိတော့ဘူးမှန်ပါငါဒီမှာနေလို့ရှိရင်ပြည့်ငါရမှာမဟုတ်သေးဘူးဆိုတော့ဒီစိတ်မဖြစ်ဘူးချမ်းသာသွားဒီစိတ်မဖြစ်တော့မက်ဆီမပြိပဒအလဲအလတ်ကလေးကြာသွားလိုက်တဲ့အချိန်ကမှမက်ဆီမပြိပဒအဲ့ဒီမှာဒင်းဆိုပြုတ်ကြသွားတယ်မှန်ပါဟင်းငါလုတ်ရမရှိတော့ဘူးအဲ့လိုသွားသေးမှန်ပါသေတော့မှဟာတခါကြီး तू ကပြောထားတာကိုမှန်ပါအရှင်ဘုရားတဲ့ယဟာကိစ္စများပြီးလို့ချင်းတပိတော့သိပြရစီဘုရားဆိုတော့ဟာတခါကြီးဥပစင်ဗြဟ္မအတိဒုတိယအတိတတိယအတိသရုတ်ဓာအတိအတိ၄မျိုးပြောင်းသွားပြီမှန်ပါဘုရားစိတ်ပြောတာမှန်ပါနော်အတိ၄မျိုးပြောင်းသွားပြီဥပစင်ကျင်းเสียမရှိတော့ဘူးသိเสียလည်းမရှိတော့ဘူးအတိရသွားပြီတခါကြီးဟဲ့မှန်ပါအဲ့လိုပြောရင် तू ကမှားထားတာကိုအဲ့ဒီတော့အရှင်ဘုရားအဲမကြွပါနဲ့တော့ဘုရားတဲ့တပိတော့ကမင်္ဂလာဆောက်ပေးပါမယ်ဖျားဆိုလေးတိုင်စင်လေးဆောက်ပါမှန်ပါဗျာအဲ့ဒီလေးတိုင်စင်ကလေးဆောက်ပေးတယ်ကွာတခါကြီးအဲ့ဒီတဝါပဲချမ်းသာတယ်သူများဖို့မပါခဲ့ဘူးမှန်ပါဗျာအဲတရားပြဖို့လည်းမပါခဲ့ဘူးမှန်ပါအဲကိုဖို့ကိုလှုပ်လာတဲ့တရားမှန်ပါဗျာနော်ကိုဖို့ကိုလှုပ်လာတာသံဝေကတွေဖြစ်ပြီးကျင့်ညာအလုပ်အားထုတ်လာတဲ့တရားကိုယ်လိုချင်လို့ပြနေတဲ့တရားလည်းမဟုတ်ဘူးမှန်ပါလောဘတက်မဲ့ပြီးငွေခံပြီးတော့လုံးတယ်တရားလည်းမဟုတ်ဘူးငွေလိုချင်တရားတိုင်းပဲမှန်ပါဗျာအသေးခံပြီးတော့နော်မှန်ပါငွေလိုချင်တရားတိုင်းပဲတခါကြီးမှန်ပါဗျာဟမ်မရှိရင်တရားတိုင်းပဲမှန်ပါအဲ့တော့ကိုယ်ပါကိုကျင့်လာတဲ့တရားပါလို့မှန်ပါအဲသူများဖို့မပါခဲ့ဘူးမှန်ပါဗျာကိုယ့်ဖို့ကိုလှုပ်လာတဲ့တရားမှန်ပါအဲ့ဒီတော့နောက်ကြတော့မှတခါကြီးတဝါလည်းရပြီးရောတစောင်းမုံလာကြတဲ့အချိန်ခါကျတော့တစောင်းမုံလာ2ဒေါ်လာပဲလာကြတဲ့အချိန်က3កောင်ကျော်2ချက်တီးလောက်ကြတဲ့အချိန်ခါကျတော့
တခါကြီးနှလုံးဥပဇင်ကနေပြီးတော့တခါတည်းကိုအဲအသိစိတ်ရပ်ပြီးတော့တခါတည်းကိုရပ်ပြီးထားလိုက်တဲ့အချိန်ကကြတော့တခါကြီးပွားပြီးတော့မြင်တယ်ခါကြီးမှန်ပါဘယ်လိုမြင်လဲဆိုတော့တခါတော့လောက်လျှောက်ဥပဇင်ကကူလေးထဲမှာနေမှန်ပါကူလေးထဲမှာဒီမှာနှစ်ချက်နဲ့တစ်ချက်ကြားတဲ့သူပါရဲ့တခါကြီးမှန်ပါနှစ်ချက်နဲ့တစ်ချက်ကြားကြတော့တခါတော့လောက်လာတခါ၃ယောက်လာတာဘယ်တခါလဲတဲ့ပြမာကြီး၃ယောက်မှန်ပါဗျာပြမာကြီး၃ယောက်လာတဲ့အချိန်ကလက်ဦးတော်ကတော့မဆင်ញင်လိုက်တဲ့အချိန်ကမသိပါဘူးမှန်ပါမဆင်ញင်လိုက်တဲ့အခါဘာကြောင့်မသိရလဲဆိုဆင်းမမဆင်ញင်ပဲမှန်ပါမဆင်ញင်တော့အော်ဘယ်ကပုံကိုလဲညာကြီးတကောင်ဘာကြောင့်ဘယ်သွားမြဘယ်ကိုသူများဘွားကြမလဲလို့ဦးစင်းကလည်းလေးတိုင်စင်ကလေးကခွေးကတဲ့ကလေးကအဲ့ဒီရှိကဆင်ဆင်လေးတော့ရှိတယ်အဲ့ဒီဟိုခြေနဲ့တက်တဲ့အဆင်ကလေးမှန်ပါဗျာအဲ့ဒီလောက်ပဲရှိတယ်တခါကြီးမှန်ပါအချိန်ကအဲ့ဒီလောက်ရှိတယ်အချိန်လေးကအဲ့ဒီလောက်ရှိတယ်လူ၃ယောက်ထိုင်သာယုံလေးပဲရှိအဲ့တော့တကကြီးဒီအချိန်ပတိဒီတကကြီးကဘယ်များပွားကြမလို့ပါလိမ့်မလဲလို့မှန်ပါဘူးဥပဇင်ကလည်းကြိတ်နေတာကြိတ်နေတဲ့အချိန်ကတခါတည်းဥပဇင်ကူလေးကိုတခါတည်းတန့်တက်လာမှန်ပါဘူးတန့်တက်လာတဲ့အချိန်ကဥပဇင်ကလူရယ်ပဲမှတ်တယ်သူတို့ကြိတ်လိုက်တော့တကကြီးကြိတ်လိုက်တဲ့အချိန်ကဖော်လုံးတွေဖော်လုံးတွေတဲပြီးတော့တခါပိတ်ဖြူနေကြီးဝင်လာမှန်ပါဘူးပိတ်ဖြူကြီးပဲအော်ဒါကြောင့်ပြုံးမနေဆိုတော့မဆင်ញင်တော့မသိဘူးမှန်ပါလူရယ်လို့သွားသိဘယ်ကတကားဒီပါလိမ့်မလဲအချိန်မရှိပါဘာလို့လာပါလိမ့်မလဲဆိုတော့အဲ့တော့ဥပဇင်းရဲ့ခွေးကလေးကလေးလည်းလှမ်းပြီးတက်ပြီးတော့တကားတဲ့တကား၃ယောက်ထိုင်ပြီးတော့ဥလည်းတိုက်လိုက်ရောအဲ့ဒီမှာဆင်ញင်ကြည့်ကြမှန်ပါဆင်ញင်ကြည့်တော့ဗြဟ္မာကြီးတွေဖြစ်အေးဗြဟ္မာကြီးတွေပါလားနာလူတွေအောင်တယ်ဗြဟ္မာကြီးတွေပါအဲ့ဒီမှာဥပဇင်းကမေးဟာတကားဒီဘာလို့လာနာရှိအရှင်ဘုရားသာသနာအချိန်ပွင့်ဖို့အချိန်ကြာပါပါဘုရားမှန်ပါဗျာအရှင်ဘုရားသာသနာပြုဖို့အချိန်ကြာပါပြီဗျာတဲ့哦တကားတို့လာတာသာသနာအရှိန်လားငါလက်တရားလည်းမပြောတတ်ဘူးတရားလည်းမပြတတ်ဘူးမှန်လားဗျာတဲ့အရှင်ဘုရားနောက်ပိတ်ဆုံးသာသနာအချိန်ကြလာလို့ဘုရားတပည့်တော်တို့လာရပါတယ်ဘုရားတို့အီးသာဓုသာဓုသာဓုသုံးချိန်ဟောတယ်တပည့်တို့ပြန်ွက်ပေးပါဗျာမှန်ပါကောင်းပါပြန်ပါလေပြန်ွက်ပေးပါလေပြန်ွက်ပေးလိုက်တော့မှအဲ့ဒီသဲအင်ကူနေရာလေးကိုအဲ့ဆင်းလဲဆင်းရောအဲ့ဒီမှာတခါတဲ့အဲစိတ်နဲ့တွန်းလိုက်တာအဲ့သဲအင်ကူတခွက်ထဲတခါတဲ့မြေကြီးတွေလှုပ်သွားမှန်ပါအေးဒီနေရာသာသနာမြေသတ်မှတ်ရတာပါလားသိအဲ့ဒီတော့မှနောက်ကြတော့မှတခါကြီးတခါကြီးဥစိုးရနေပြီးတော့တခါတဲ့သံဝင်တော့ရသွားပါရဲ့ဗျာမှန်ပါအဲ့တော့မင်းကုန်သွားပြီးတော့သူသွားတယ်စွန်းလုံးသွားတယ်ငဲမဟာစီသွားတယ်အကုန်လုံးလျှောက်ပြီးမေးတယ်အင်းတော်နေကိုတော်ကြီးတပါးဟာသူကတော့နတ်ဒီဗြဟ္မာကြီးကတော်မိလေသူမှန်ပါဗျာ။သံလွင်လိုက်ပြီးတော့သူစွန်းလုံးသွားလိုက်မှန်ပါစွန်းလုံးသွားလိုက်ပြန်လဲသူတော်နေဒီဟာကြီးဗျာအရှင်ဘုရားတို့စွန်းလုံးစာအုပ်ကြီးကနေပြီးတော့တခါတည်းသူဟာသူတော်နေရဟန်းကြီးကျင့်လိုက်တဲ့ဥစ္စာသူပြောပုံဆိုပုံတွေဟာထူးပါတယ်ဗျာအဲ့ဒါအရှင်ဘုရားတို့ပိဋကပေဒံနဲ့ထောက်ကြည့်ပါစာတတ်တဲ့ပုံကိုယ်လေးပိဋကပေဒံနဲ့လည်းထောက်ပါအကျင့်ကလည်းရှိတော့အကျင့်နဲ့လည်းထောက်ကြည့်သားပါဗျာစကားမပြောဘူးမှန်ပါဘူးမဟာစီသွားလည်းမပြောဘူးမှန်ပါဘူးမင်းကုန်သွားလည်းမပြောဘူးမှန်ပါမပြောတော့အဲ့ဒီတော့မှဘယ်သွားရမလဲဆိုတော့ဩဘယ်လို့မှလည်းအရေးမလုပ်ပါလားဘယ်သွားရမလဲဆိုတော့အဲ့ဒီတော့ဝိပဿနာပုံသွားဉာဏ်လေးကတော့ရည်ထားတယ်ဒီပုဂ္ဂိုလ်ကြီးအကျင့်လည်းရှိတယ်ငါအလင်းအမြတ်သာလည်းငါပြေးပါပဲဆိုပြီးတော့တခါတည်းသံလွင်ဆရာတော်ဘုရားကြီးရှိကိုသွားမှန်ပါသံလွင်ဆရာတော်ဘုရားကြီးကလည်းဘာရန္တရ6ပါးတာတက်တယ်တခါကြီးမှန်ပါသာလူကတော့ကြောင်းညံလာလိုက်လေမှန်ပါအဲသာလူကြောင်းညံလာဘာကြောင့်လဲတဲ့အမေတွေကလည်းအနာစိတ် तू ကအကျင့်နဲ့ဝဲနေတာဟုတ်မှန်ပါ तू ကသဘောတရားကြီးပဲအကျင့်နဲ့စာနေနဲ့မပေးဘူးလူစာနေဥပဇေကဘူပိတ်နေတဲ့ဥစ္စာစာမေးလို့အလကားဟောတခါကြီးမှန်ပါဗျာဘူပိတ်နေတော့သူကလည်းအကျင့်နယ်ကနေပြီးသဘောမေးမှန်ပါအဲ့တော့အဲ့ဒီဥစုရကနေပြီးတော့တခါကြီးဘလို့သွားပြောလဲဆိုတာလည်းတော့ရသွားတယ်ပြီးတော့အရှင်ဘုရားတပည့်တော်တို့တောနေယဟန်ကြီးတပါရှိပါတယ်ဗျာဒီပုံဒီနေ့ဟာဖြင့်သူ့မှာအသိတွေပြောင်းနေပါတယ်ဗျာဟိုတုန်းကလူဆိုးကြီးပါဗျာမှန်ပါအနာဆိုးတဲ့ပုဂ္ဂိုလ်ကြီးအခုဟာကန့်ဆင့်ပြီးတဲ့အချိန်ခါကျတော့အမတန်သူ့မှာနေဖို့ထိုင်ဖို့လေဟာဖြင့်အမတန်ထူးခြားနေပါတယ်ဗျာအရှင်ဘုရားတို့ခေါ်စစ်သေးလို့ကြည့်ရင်တော့သိပါပါပဲဘုရားဆိုပြီးတော့သူအဲ့ဒီလိုသွားပြီးတော့အီးတဲ့နာကတော့မလိုက်နိုင်ဘူးတဲ့အဲ့ဒီတော်နေရဟန်းကြီးကိုဦးစင်းကြီးကိုပြေးခဲ့ပါတခါရဲ့ဆိုပြီးတော့ခေါ်လိုက်တော့အဲ့ဒီဦးစီကပြန်လာတာပေါ့ဝင်းခါတပြေးတော့ဘယ်ရက်ပြန်မယ်ဘုရားဆိုတာဟုတ်တခါကြီးဘယ်ရက်ပြန်ပြန်ပြီးတော့ဒီမှာပြေးခဲ့ပါမယ်ဘုရားလို့ဒီလို
ပြန်ပြီးတော့လာတော့ပရိညင်ပေးခဲ့မှန်ပါပရိညင်ပေးခဲ့တဲ့အချိန်ခါကျတော့အဲ့ဒီ तू ပြန်လာပြီးတဲ့အချိန်ခါကျတော့ဥပဒေရှိလားမှန်ပါဥပဒေကတော့သိပြီပြီဒီမှာမြမကြီးတွေလာတယ်ကသိပြီပြီအဲ့တော့တခါကြီးကလာတယ်အရှင်ဘုရားကတပည့်တော်တော့မနေနိုင်ဘူးတော့ဘယ်လိုဖြစ်မှမသိဘူးမှန်ပါတပည့်တော်တော့စိတ်ခဲလဲဘယ်လိုနဲ့မအိတ်နိုင်မထိုင်နိုင်ဘူးဖြစ်တာပဲဒီလိုနေလို့ရှိရင်ဖြစ်ကျွတ်တယ်ကျွတ်တိုက်ကျွတ်ခွဲ့တဲ့ပုံကိုယ်တွေကမကျွတ်ရတော့ဘူးမှန်ပါဒီတိုက်သွားလို့ရှိရင်ဖြင့်အဲကိုချိုးနေရကြီးတော့တပြည့်တော်နေလို့လည်းမရတော့ဘူးဗျာမှန်ပါဟိတ်လို့လည်းမရတော့ဘူးဗျာတပြည့်တော်တော့အဲအဲ့ဒကာကြီးဥစရာကိုဒကာကြီးဘလို့မှမပြောရဘူးဒကာကြီးလို့ဒီလိုပိတ်ထားတာမှန်ပါဘလို့မှမပြောနဲ့ဒကာကြီးဒကာကြီးတယောက်တည်းသူကရှောက်ထားတယ်ဒကာကြီးတယောက်တည်းသိဘလို့မှမပြောရဘူးဆိုပြီးဒီလိုပိတ်ထားမှန်ပါပိတ်ထားတော့အဲ့တော့မှလာနေတော့ရသွားပြီးပြောတော့အရှင်ဗျာတပြည့်တော်မနေနိုင်ဘူးဗျာတတိယတော့တန်လွန်တော့ရသွားပြီးတော့တန်လွန်ဆရာတော်ဘုရားကြီးကလည်းပိဋကအနက်6ချပါတယ်ဗျာတဲ့ဘာဒန္တရဘာသာ6ဘာသာဟာဖြင့်ပိဋက3ပုံဟောရနေပါတယ်ဗျာတဲ့တန်လွန်ဆရာတော်ဘုရားကြီးအဲ့ဒီပုဂ္ဂိုလ်ကြီးကအကျင့်နဲ့မှာကျင့်နေတဲ့ပုဂ္ဂိုလ်ကြီးဖြစ်ပါတယ်ဗျာတဲ့အရှင်ဘုရားအဲ့ဒီကိုတတိယတော့လာဖို့ဟာကိုတတိယတော့ရှောက်ခဲ့ပါတယ်ဗျာတဲ့မှန်ပါဟာတကကြီးဝန်ခံခဲ့သလားဝန်ခံခဲ့ပါတယ်ဗျာဟာတကကြီးမှားတာဗျာတကားကြီးငကိုတော့ဥစဉ်ပြောတယ်ဘလို့မှမပြောနဲ့လို့ပြောထားတာပဲတကားကြီးဘာလို့ဘွားပြောလဲတပြည့်တော့ဘယ်လိုဖြစ်မှမသိဘူးဗျာဥစဉ်ကစာမတဘူးလို့စာမတဘူးလို့စာနဲ့မင်းရင်ဘယ်နဲ့လုပ်ပါမလဲစာမတဘူးလို့ကဲတကားကြီးဝေခံခဲ့တော့ဥစဉ်လိုက်ပါမယ်မတကားသူဘိဒကသုံးပုံမေးယုံမဲလို့မှန်ပါဘိဒကသုံးပုံတည်းကမေးယုံမဲလို့မင်းမင်းစီလို့ဥစဉ်ကအကျင့်နဲ့ဖြစ်မယ်အဲ့တော့နောက်နှစ်ရက်လောက်နေကြတော့ကားသုံးစီးနဲ့တခါတည်းတန်လွင်တော့ရဥပဒင်းပဲ့သွားမှန်ပါပဲတန်လွင်ပဲ့သွားတယ်တန်လွင်ရောက်သွားတယ်ခင်မနေ့တစ်ချိန်စစ်တယ်ညတစ်ချိန်ကြက်စစ်မနေ့9နာရီကနေပြီးတော့10နာရီတယောက်တနာရီစစ်မှန်ပါပဲညနေ3နာရီက6နာရီတယောက်တစ်ချိန်စစ်မှန်ပါပဲပရမတ်ကြီး4ရက်စစ်တယ်ခင်မှန်ပါပရမတ်ကြီး4ရက်စစ်ပြညတ်က3ရက်စစ်မှန်ပါปรมัตถ์สิโลกုံได้เฉยคาจะปัญญาโกสิทธิ์ปัญญาจ้ะတော့ဒကာကြီးဥပဇင်ကစိတ်ကလည်းပါမမပါပဲကိုမှန်ပါအဲ့တော့ပညာစစ်တဲ့เฉยคาจะတော့အရှင်ဘုရားတပည့်တော်မေးပါရစေအရှင်ဘုရားเนี่ยတပည့်တော်เนี่ยဘယ်လိုအကြောင်းအကျိုးဆက်မိတယ်အရှင်ဘုရားတပည့်တော်အရှင်မင်းဖြစ်ပါတယ်ဗျာဘရုံမောက်ထောရဘုရားဆိုဘုရားလည်းကအရှင်မင်းမရှင်မရဲ့ပါဗျာမှန်ပါဗျာအရှင်ဘုရားကဗားမဲ့ဆရာတော်ဖြစ်ပါတယ်ဗျာ။မှန်ပါပဲ။အရှင်ဘုရားဗားမဲ့ဆရာတော်ရှိမှတပြည့်တော်ပညာသင်ရပါတယ်ဗျာ။မှန်ပါ။ပညာသင်ရောအခုပြည့်စုံပါကာလမှာအရှင်ဘုရားဟာကတ္တာနဲ့သိပြီဦးဇင်းကြီးလေတဲ့။သိတော့ဘယ်လိုသိလဲတဲ့အခုဘယ်လိုကနေပြီးလာပြီးသိရတယ်။အရှင်ဘုရားလာတဲ့ဥစ္စာမြမကလာပါတယ်ဗျာ။မြမပြေကလာပါတယ်။ဒါမြင့်ရင်တဲ့သူကလည်းနည်းနည်းသမารိအရှင်ရောက်သူ့သိတယ်တကယ်ကြီးမှန်ပါဟဲ့ကိုရောကြီးတဲ့ကိုရောကြီးရှင်မှာဘာလာတယ်တပည့်တော်ရှင်မှာမြမကြီးသုံးအောင်လာပါလေခင်ဗျအဲ့ဒီမြမကြီးကဘလို့များသိဘလို့မိတ်ဆွေလဲသိလာသိပါတယ်ခင်ဗျအရှင်ဘုရားခိုးတုန်းကမြမ20မှာအောက်ကနပထမဇန်တုန်းကတော့အရှင်ဘုရားအဲ့ဒီမှာမြမကြီးနေတုန်းကအဲ့ဒီမှာအရှင်ဘုရားမိတ်ဆွေတွေပါခင်ဗျသူကသိတယ်တကယ်ကြီးတန်ခါကျသူကသမာရိအကောင်အဲ့တော့ဥပဇင်ကပြောကဲကျုပ်ဟိုဖုန်းတော်ကြီးဟာတဲ့ကိုတော့ကဘယ်မှာသိခဲ့လဲအရှင်ဘုရားသိခဲ့တဲ့ဥစ္စာညီကိုနောင်ရဲ့မင်းတပါရှိတဲ့အ내ကအရှင်ဘုရားတို့ထွက်ပြီးတော့ပြေးရပါတယ်ဗျာရန်သူတိုက်ပြေးလိုက်တဲ့ကာကြီးတော်တဲ့မှာအရှင်ဘုရားအဲပင်လယ်ဆောင်မှာအရှင်ဘုရားသိရပါတယ်ဗျာမှန်ပါဗျာသူကနည်းနည်းသိအဲညီကိုကျဲအဲတိုက်ပြေးကြီးမှာညီကိုမြင့်စီပြီးပြေးမြင့်စီပြီးပြေတော့သူ့မှာပင်လေပေးကြတော့တခါတော်တဲ့တောင်ထဲရောက်သွားတဲ့အချိန်ခါကျနိုင်ငံချားဘူးလေ။မှန်ပါ။နိုင်ငံချားဆိုတော့အဲ့တော်တဲ့တောင်ထဲကျတော့မြင့်စီပြေတော့အဲ့မှာသူ့မှာသေးရ။ဘယ်မှာသေးရလဲ။ခမင်းမစားဘာမစားနဲ့ဆိုပြီးတော့တခါတဲ့အဲ့ဒီပင်လေပေးကိုတခါတဲ့ကန်းကောင်းပေါ်လေ။ကုံတစ်ပိုက်ကြီးတစ်ပိုက်သေးကြ။မှန်ပါပဲ။အဲသူတို့ကြီးကိုညက်။အဲ့တော့ကောင်းပြီကိုတော်ကြီးရေတဲ့။ဒါပြညတ်တည်းသူမဲတယ်။မှန်ပါ။ကောင်းပြီကိုတော်ကြီးရေ။သိကျင်တယ်တဲ့ဦးဇင်းဟာ။သိကျင်တော့သူများတွေပြောတယ်ဒေဝရာကြီးဟာအဝိဇ္ဇိကြာနေတယ်လို့ပြောတယ်တဲ့အဲ့ဒေဝရာကြီးကိုအရှင်မဘုရားတဲ့ကြည်သမအောင်ဘုရားတဲ့မှန်လားပါဘုရားတဲ့တပည့်တော်တော်ချင်းချင်းမှကြည်မြင်ရပါလိမ့်မယ်ဘုရားဒေဝရာကြီးကြည်သမအောင်အဲ့တော့သူကမေးတော့ဒေဝရာကြီးအကြည့်ခိုင်းတယ်
်ဒေဝဒာကြီးကြည်ခိုင်းလိုက်တယ်ဒေဝဒာကြီးသွားမယ်အခုတည်းဒီအောက်ကြတော့ဒေဝဒာမှန်ပါဗျာဒေဝဒာကြီးကဘယ်လိုခန်းနေရလဲမတ်တကြီးဗျာသူ့ကိုယ်မှာဘာတွေမြင်လဲဗျာရှေ့ဘိုက်ကနေပြီးတော့တခါတည်းကြောကနေပြီးတော့ရှေ့ကိုတန်ချုံကြီးထွက်တယ်ဘေးတစ်ချက်တစ်ချက်ကတန်ချုံကြီးထွက်တယ်သာအိုကနေပြီးတော့ငယ်လေးပေါက်ထွက်တယ်အဲ့ဒီတန်ညွန်ကြီးလေးတန်ညွန်ကြီးတွေဟာတခါတည်းမိကတဖြာဖြာဖြစ်ပြီးတော့မိတွေတေစောတက်တွေလောင်းနေတာခန္ဓာကိုယ်ကြီးကမိတဟုံဟုံနဲ့အဲ့ဒါလောင်ကျွမ်းပြီးကြာနေတာပဲအောက်မတ်တက်ကြီးပါဗျာကဲဒါမြင့်နေဒေဝတက်ကြီးကမတ်တက်ကြီးတော့ခံပြီးတော့အဲကြာသွားပြီတဲ့အစာသဘတ်ကြည့်ပါဦးအစာသဘတ်ကြည့်ခိုင်းအစာသဘတ်ကြည့်လိုက်တဲ့အချိန်ခါကျတော့အစာသဘတ်ကတခါတည်းကိုခန်းနေရတဲ့ဥစ္စာပက်လက်ကြီးပက်လက်ကြီးလူးလှိမ့်ပြီးတော့တခါတည်းကိုအဲ့ဒီခန်းနေအစာသဘခံနေရတဲ့အတက်ကဘာခံရလဲတဲ့အခုတခါကြီးတို့ဦးစင်းတို့စားလိုက်တဲ့အချိန်ကနားပြမပေါ့မလားတဲ့မှန်ပါတော့ပါနားပွန့်ပြီးတော့လေချက်ထားလေမှန်ပါငပြေမတွေပါလေမြပွန့်ပြီးတော့กินလိုက်လို့ချင်းတဲစားလို့ကောင်းမှန်ပါနော်ငပြေမမြပွန့်ပြီးတော့မချက်ဘူးလားချက်ပါခမုံသားချက်အောင်မှန်ပါနော်မချက်ဘူးလားတဲ့မှန်ပါချက်ပါငပြေမလုံးသိกินများစားလေးနဲ့မြပွန့်ပြီးတော့กินလိုက်ရင်ဟိုတုန်းကတိတ်စားလို့ကောင်းမှန်ပါနော်အစာသဘဘယ်လိုခံနေရလဲကွာမှန်ပါဗျာအစာသာပက်လက်ကြီးပါဗျာပက်လက်ကြီးဟာဘယ်လိုခန်းနေရလဲသူ့ခန္ဓာကိုယ်ဟာဖြင့်တကောလုံးဟာဖြင့်ပါးရီရောမျက်ခွက်တွေရောလက်ပင်းတွေရောလက်တွေရောအကုန်လုံးဓာတ်နဲ့ပုံပြီးတော့သွေးရရဲ့တန်ရဲနဲ့မင်းပေါ်မှာတခါတည်းပက်လက်ကြီးပါဗျာအစာတက်ခန်းနေရမှန်ပါပက်လက်ကြီးခန်းနေရပါလေဗျာဩအဲ့တော့မှ तू ကပါဠိလေးလိုရော့ပြီးတော့တခါတည်းစာတဲ့ကလည်းပါဠိလိုလိုရော့တပြည့်တော်တော့စာမသိပါဗျာအဲ့ဒီမေးလိုက်တဲ့အခါပြညာသိလိုက်တဲ့ဥစ္စာမြေကြီးကနေပြီးတော့ကဲမြေကြီးတစ်ထပ်ဖောက်ကြည့်လိုက်ပါဦးဖောက်ကြည့်ခိုင်းတယ်မြေကြီးကဖောက်ကြည့်ဘာမြင်လဲရေမြင်တယ်ရေထဲကိုကြည့်ကြဘာတွေမြင်လဲအဋ္ဌိပတကုတ်ရှိတယ်နတ်နဂါးတွေပါဗျာမှန်ပါအဲ့ဒီအောက်ကဘာရှိသေးလဲလဟာပြင်းကြီးရှိပါတယ်ဗျာအဲ့ဒီလဟာပြင်းဘာရှိလဲအဋ္ဌိပတကုတ်ရှိတယ်နတ်ကလုံးတွေပါဗျာသူကပြင်းညက်ကြီးစစ်တော့ပြင်းညက်ကြီးဖြေးနေရတယ်တခါကြီးမှန်ပါသုံးရက်လက်စစ်ပြီးရောအဲ့ဒီတော့မှသူကတပြည့်တော့9ရက်စီသွားတပြည့်တော့ပြန်ခွင့်ပေးပါဗျာပြန်ွယ်ပေးပါဗျာဆိုတော့တခါတည်းကိုပြန်ွယ်ပေးပါဗျာမပြရသေးဘူးကိုတော်ကြီးတဲ့တပြည့်တော်ကြောင်းတခါကြောင်းမတီဟာဖြင့်တန်ချိုးတွေရိုက်ပြီးတော့တခါတည်းကိုဆက်ထားပါတယ်ဗျာရှမ်းပြေသွားတဲ့ပုံကိုယ်လေးလည်းရှိပါတယ်အဲ့တော့ပုံကိုယ်တူကြီးရှိတယ်ဟီလာပြီးတော့ဖူးကြဆိုပြီးတော့တပြည့်တော်တန်ချိုးရိုက်တော့နှစ်ရက်လောက်စောင့်ပါဦးဒီလိုမေးတယ်တခါကြီးအဲ့တော့နှစ်ရက်လောက်စောင့်တာတဲ့အဲ့တော့အကျင့်နယ်ကဆိုတော့မေးတော့မေးတတ်တယ်တခါကြီးအဲ့တော့အဆုံးသတ်ကလေးသာလွင်ဆရာတော်ဘုရားကြီးမေးဖို့မေးဒီလေးတွေကရှိကြတာပြောတာမေးပြမယ်เนาะမှန်ပါအဆုံးသတ်ကျင်တော့အဲ့တော့တခါကြီးဝိပဿနာနဲ့ပရမတ်နယ်ကနေပြီးဖြေးလာခဲ့တဲ့ဥစ္စာကအဖြေတွေကတော့ထွက်လို့ကုန်းလာခဲ့မှန်ပါကုန်းလာတော့ဘိတ်ဆုံးကြတော့ဥပဇင်းကဖြတ်ချင်မှန်ပါဖြတ်ချင်တော့အဲ့တော့သူတို့စာနယ်ကသိနေတဲ့အသိကတစ်မျိုးဟုတ်တခါကြီးမှန်ပါအဲ့တော့အကျင့်နယ်ကသိတာကတစ်မျိုးဟုတ်တခါကြီးမှန်ပါအဲ့တော့ဘိတ်ဆုံးဝိပဿနာအဲပရမတ်ကြီးလေးရစစ်တဲ့ပိတ်ဆုံးတဲ့ကြတော့ဥစဉ်ကဖြတ်တော့မှန်ပါဖြတ်တော့မယ်တော့တလောကလုံးဟာတကကြီးရုပ်နာတို့ဤသဘာဝတရားဟာမျက်စိတမိခရတပြက်လက်တွေ့ရုပ်ကလေးကတော့နာဂရေတသိချုပ်ပြောက်ဖြစ်ပြက်နေတဲ့ရုပ်တရားလေးကတဖွာဖွာပြိုးပြက်တဲ့သဘောတရားလေးဟာဒိဋ္ဌရံတရားနမိတ်ကင်းနေတယ်တကကြီးမှန်ပါဗျာနမိတ်ကင်းနေတရားသုံညဖြစ်နေပြီတကကြီးသုံညဖြစ်နေတဲ့ဥစ္စာကိုအဲဒီကပြညတ်တို့တင်စားပြီးတော့တခါတည်းကိုပြောနေရအဲ့တော့ပြညတ်တို့တင်စားပြောတော့ငါဒီနေ့တော့ငါတော့သို့တော့သူတော့သိမယ်မဟုတ်ဘူးငါဒီနေ့သို့ငါဖြတ်တော့မှန်ပါဗျာငါရောက်ရှင်းနေလို့ရှိလို့ရှင်းကြားနေလေမှန်ပါအဲ့တော့သူအမေကငါဒီနေ့တော့ငါဖြတ်တော့မယ်ဆိုပြီးတော့ပရမသစ္စာနယ်ကပရမကိုဖြတ်တော့မယ်ဆိုပြီးတော့အဲ့တော့သူကမနဲ့တစ်ချိန်ညတစ်ချိန်ဟုတ်တယ်ခင်ဗျမှန်ပါလေးရဲ့အစိမမနဲ့ကြတော့အဲ့ဒီအချိန်ကမှသီလရှင်နေသံဃာတွေကအဲ့တော့သံဃာတွေကသူ့ကျင့်နေတဲ့ဥစ္စာအပအသိ30ရှိနေတယ်ခင်ဗျမှန်ပါသံဃာတွေကလည်း6နာထောင်တယ်တိလရှင်တွေကလည်း6နာထောင်လူတွေကလည်းဝိုင်းနေတယ်အဲ့တော့ဒီကနေ့တော့ဖြတ်တော့မယ်လို့အဲ့တော့ तू ကဥပဇင်းလို့ဒီလိုကလထိုင်ပေါ် तू ကထိုင်တယ်ဥပဇင်းကတကားကြီးလို့ပစစ်တူးတုံးပြီးတော့ရှစ်ခိုးပြီးတော့အဲ့ဒါဖြေးနေရမှန်ပါထေကြီးဟိုတကားကြီးမှန်ပါအဲ့တော့ထေကြီးဆိုတော့အဲ့ဒီမနေ့ဖက်လေးရက်အစိပရမတ်စစ်နေတာလေးရက်စစ်ကြတော့ဥပဇင်းကဖြတ်မယ်ငါဖြတ်လို့လည်း तू သိမှာမဟုတ်ဘူးမှန်ပါပဲလို့ပြောလိုက်တယ်ဆိုတဲ့ဥစ္စာလေ तू သိမှာမဟုတ်ဘူးတခါကြီးမှန်ပါမသိတော့ဒီနေ့တော့ငါဖြတ်တော့မယ်ဆိုပြီးတော့တခါတည်းတာလင်ဆရာတော်ဘုရားကြီးမနေ့9နာရီတို့ပင်ပင်တော့အဲ့တော့ရှေ့ရောက်သွားရှေ့ရောက်သွားတော့အဲ့ဒီနားမှာသူ့ကြီးမှာကျင့်ကြံအထုတ်နေတဲ့ယောဂီတွေကလည်းယောဂီတွေကလည်းရှိတယ်သီလရှင်တွေနဲ့ဆိုတော့30လောက်ရှိတယ်ဆင့်အောင်မှန်ပါပဲလို့မေးလိုက်လဲဆိုတော့
ဟာတော့နေဦးစင်းကြီးရေဟောဟောကသီလရှင်တွေဘာသီလရှင်တွေယောဂီတွေဘာမြင်လဲတဲ့ဦးစင်းပြောလိုက်တဲ့ဥစ္စာ तू မသိဘူးမသိဘူးဆိုတာလည်းသိတယ်မှန်ပါဘူး तू မကြိုက်ဘူးဆိုတာလည်းသိတယ်မှန်ပါဘူး तू ကစာနေရောတကကြီးစာမင်းမေးရစာမင်းမေးစာသိပါမှန်ပါအဲ့တော့ဦးစင်းကနေပြီးတော့ဦးစင်းကြီးတဲ့ဟောအောက်ကယောဂီတွေဘာမြင်လဲတဲ့တီးနေပါတယ်ခင်ဗျာမှန်ပါမသိဘူး तू တီးနေပါတယ်ခင်ဗျာမှန်ပါဘူးအဲ့တော့တီးနေပါတယ်ခင်ဗျာဆိုတော့တခါတော့ပက်လက်လာလိုက်ပက်လက်လာပြီးတော့တခါတည်းကိုသူဆင်းရဲလိုက်တယ်အဲ့တော့ဥပဇင်ကသူ့စိတ်ကြည့်ဟာဘုန်းကြီးတခါတည်းကိုဆင်းရဲတယ်သူဘယ်လိုဆင်းရဲလဲငါစစ်လာတဲ့ဥစားကဒီမှာသုံးရရှိပြီသူဆင်းရဲလားဆင်းရဲလားအကုန်လုံးတက်ပြီးတို့လာတယ်တလောတာလုံးကအကုန်လုံးအပြက်ကြီးမြင်နေရမယ်အခုပက်နဲ့တီးတယ်လို့ပြောတဲ့ဥစားစားတယ်ကလည်းမပါဘူးပြက်ထားတိတ်နေလို့ရှင်နောက်သေအောင်အပြက်သိနေရင်နော်အပြက်သိသေအောင်ပေါ်တကကြီးနော်နောက်လည်းသိအောင်မယ်မဟုတ်လားပြက်တာသိရင်နောက်လည်းပြက်အောင်မယ်အဲပြက်လို့လက်ဆက်သတ်ပါအောင်မလားတခါကြီးတော့ဦးမင်းတို့ဟာအတိတ်ကလည်းပြက်ခဲ့တယ်အခုလည်းပြက်တော့ပြက်တာသိတယ်နောက်လည်းပြက်လည်းအောင်မယ်ပြက်လက်ဆက်သုံးပါအောင်မလားမဆုံးနိုင်ပါဘူးခင်ဗျသဘောလေးပြောချင်လို့ပါမှန်ပါပြင့်စင်လေးလည်းပါသွားအောင်လို့ဒါကဟိုတဲ့ထေထုပ်ပတ်တိကိုပါမလို့နောက်ထေထုပ်ပတ်တိကိုတခါကြီးတွေကလောက်ပါဘုရားဆိုလို့ထေထုပ်ပတ်တိလေးလည်းအဲအစ်စ်အသေးလေးလည်းပြက်သွားအောင်သဘောပေါက်အောင်လို့ပြင့်ထားတဲ့တရားဒီမှာစာအုပ်ထဲကတရားမဟုတ်ဘူးမမရှင်းပါရဲ့ခင်ဗျာနော်မမအဲ့တော့တန်လွင်ဆရာတော်ဘုရားကြီးကနေပြီးတော့မေးလိုက်တဲ့အချိန်ကမှအဲ့တော့သူဆင်ရင်လိုက်တယ်ပက်လက်ကြီးလှန်ချလိုက်တယ်ကလတ်ဆိုင်ပေါ်ပက်လက်ကြီးသူ့ကလတ်ဆိုင်ကဟိုတဲ့တော်တော်လေးရှည်တာဟုတ်မမဥပဇင်ကတီးပါတယ်ဘုရားလို့ဒီလိုပြောလိုက်တာဟုတ်တီးပါတယ်ဘုရားလို့ပြောလိုက်တဲ့အချိန်ကပက်လက်ကြီးပြောင်းဆိုလှန်ချလိုက်တခါတည်းငါစစ်လာတဲ့ဥစ္စာ၃ရက်ဒီကနေ့ပါနဲ့၄ရက်ရှိပြီဟိုစစ်လာတဲ့ကတန့်တက်လာတဲ့ဥစ္စာကပက်နဲ့လေတလောကတော့ပြက်နေရပါကြီးပဲပဲကြောင့်တည်တယ်လို့ပြောတဲ့ဥစ္စာဘယ်လိုပါဘယ်လိုဟာလဲမှားသွားပြီသူစင်ကြတယ်ဥပဇင်ကတော့သိပြီမကြိုက်ဘူးဆိုတော့သိတယ်ညနေကျမှငါဖြေမယ်ငါဆုံးသမယ်သူသဘောကျအောင်ငါဖြေပေးမယ်ဆိုပြီးတော့ဥပဇင်ကတခါတည်းဖြိုက်မှန်ပါပဲသူတခါတည်းမျက်စိကြီးမေးပြီးတော့ဆင်ញင်ပြီးတော့တခါသူ့စိတ်တယ်ဥပဇင်ကသူ့စိတ်ကြည့်တယ်မှန်ပါသူ့စိတ်ကြည့်ရင်သူကတော့မကြိုက်ဘူးမကြိုက်ဘူးမကြိုက်ခါညနေဖြေမယ်ညနေကျမှသူသဘောပေါက်အောင်ငါဖြေမယ်အဲ့လိုဆိုတော့သူစဉ်းစားပြီးတော့နေတော့တဏှာကြီးလဲပြည့်လဲပြည့်လဲသွားရောအနာကြီးကြည့်တော့မအောင်တဏှာကြီးလည်းပြည့်သွား9နာရီက10နာရီလည်းထိုးသွားကဲညနေမှာညနေမှာတကယ်ဦးစင်ကြီးသွားအောင်တယ်သူစိတ်မကောင်းမှန်ပါပဲစိတ်မကောင်းဘူးဆိုတာလည်းသိတယ်သူမကြိုက်ဘူးဆိုတာလည်းသိမှန်ပါဒီကသူစိတ်ကြီးကြည့်တာသူစိတ်ကြီးကြည့်တာတော့အဲ့တော့ပြန်လာပြန်လာတော့ညနေတကကြီးဒီတစ်ခါကျတော့တကကြီး3နာရီမဟုတ်ဘူး2ချက်ထိုးကခေါ်တာပဲမှန်ပါသွားရတာပဲတကကြီးအဲ့တော့ပြေးတယ်တကကြီးဟိုကျတော့သူ့နားကလက်တန်းလေးရှိတယ်လက်တန်းလေးကိုဘယ်လိုလှုပ်လိုက်ဆိုတော့ဆရာတော်ကြီးကလှုပ်တော့ချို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 လေးမိတာမှန်ပါယောဂီတွေလည်းစောင့်ယောဂီတွေအရင်မိတယ်မဟုတ်ပါဘူးကိုတော်ကြီးရဲ့ဦးစင်ကြီးသူ့ယောဂီတို့ဘာမြင်လဲတီးပါလေဗျာဒီလိုပြောရင်မှန်ပါနောက်တစ်ခါကျတော့ဘယ်လိုသူ့လက်တန်းလေးတရားရှိတယ်ဆိုတာလေအတံပြောက်ဒါပါကြတယ်တီးတယ်မှန်ပါအဲ့တော့ဒီလိုပြောလိုက်တော့ तू မကြိုက်ဘူးမှန်လားပါဗျာတတိယရှောက်ပြရတယ်ဗျာမြင်းနေတဲ့သဘောတရားကတော့တလောကလုံးမှာမျက်စိတမိတ်လျှက်တပြက်လက်တွဲရုပ်ကလေးကတော့နာဂရီသတိချုပ်ပြောက်ပြက်ပြက်နေတဲ့ဥစ္စာတတိယတော့အပြင်အာရဏ6ပါးပြုတ်ကျပြီးတော့ကဏကျင်းနေပြီးတော့အာယုံမြောက်ပြက်တဲ့ရုပ်တရားလေးတွေတဖွာဖွာပြုတ်ပြက်နေတဲ့ဥစ္စာတော့မြင်ပါတယ်ဗျာမှန်ပါမြင်တယ်လို့သတ်မှတ်လိုက်ပြည့်ကြပါဗျာမှန်ပါပြက်တယ်လို့သတ်မှတ်လိုက်ပြည့်ကြကြည့်ဗျာမှန်ပါပြက်တယ်လို့သတ်မှတ်လိုက်ပြင်ကြမြင်တယ်လို့သတ်မှတ်လိုက်ပြင်ကြသိတယ်လို့ပါလိုက်ပြင်ကြမြင်မြင်တာလေးတပြည့်တော့ရက်နေတယ်ဗျပြက်တယ်လို့လည်းမရှိဘူးလို့မြင်တယ်လို့မရှိဘူးသိတယ်လို့မရှိဘူးတပြည့်တော့ရက်နေတာဗျတီးနေတာအတံလည်းမကြားဘူးလားတကြားတယ်အတံပြက်တယ်လို့လည်းမသိဘူးကြားတယ်လို့လည်းမသိဘူးသိတယ်လို့လည်းမရှိဘူးလို့ကြားကြားတာလေးပဲသိတယ်ကြားကြားကရက်နေတာပဲလို့တပြည့်တော့လွတ်နေတယ်တီးနေတယ်မှန်ပါဗျနှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တော့အနားလို့သိလိုက်ရင်ပြင်ကြမမပြက်တယ်လို့သိလိုက်ပြင်းကြတယ်နာနေတယ်လို့သိလိုက်ပြင်းကြတယ်မမဒီတော့နာနာငါမမတ်တက်ကလေးရက်နေတာနာတယ်မရှိဘူးလို့ပြက်တယ်မရှိဘူးလို့အနားရယ်လို့မရှိဘူးနှာခေါင်းရယ်လို့မရှိဘူးတတိတော့ရက်နေတယ်ဗျစားလိုက်တဲ့ရတာစားလိုက်တဲ့ရတာပေါ်မှာရတာလို့သတ်မှတ်လိုက်ပြင်းကြတယ်ပြက်တယ်လို့သတ်မှတ်လိုက်ပြင်းကြတယ်ရတာရုပ်ချိုတယ်လို့သတ်မှတ်လိုက်ပြင်းကြတယ်တတိတော့ရတာစားခိုက်မှလည်းရက်နေပါရက်တီးတယ်လို့ဒါပြောတာပါဗျာမြင်တာကတော့သူ့သဘောသူ့ဟာသူအာယုံရောက်ပြက်နေတဲ့တလောကလုံးကအပြက်နေကြီးပါဗျာပြက်တယ်လို့သိတဲ့ပုဂ္ဂိုလ်မှန်လမရကတော့
နောင်လက်သေးအောင်မှာပါဗျာတပြည့်တော့အပြက်ချုံနေပါပြီဗျာအပြက်မရှိပါဘူးဗျာအဲ့ဒီလိုပြောတယ်အေးတဲ့ငါအခုမှပဲသဘောပေါက်တော့တကွာဆိုပြီးတော့အဲ့ဒီမှာအဲပတနာပြေးတဲ့တကကြီးနော်အဲ့ဒါကြောင့်မလို့အဲအခုလာရောက်တဲ့ဒကာဒကမတွေကိုရထားတဲ့တရားကိုပြောတာမှန်ပါစောက်ထဲကတရားပြောတာမဟုတ်ဘူးမှန်ပါနော်စောက်ထဲကတော့ဒကာကြီးတွေလည်းမရဘူးလားရပါတယ်နော်ခလေးတွေလည်းမရဘူးလားရပါခန္ဓာတွေကတော့လုံမှာရတယ်လုံမှာပဲရမှာပါပဲနော်လုံရမယ်တရားလုံရပါတယ်ကရအဲ့ဒီတော့လုံရမယ်တရားခမုံဆရာတော်ကြီးကလည်းတိုက်တွန်းသွားပါတယ်လို့ဟင်းတရာကဒကာရမတွေအဲ့ဒါဥပဇင်ကတော့လေးနဲ့လာပြစ်တာပဲမှန်ပါလေးနဲ့လာပြစ်တာအတောင်ကျိုးမလားမကျိုးလားတော့မပြောတော့ဘူးနော်လေးနဲ့လာပြစ်လို့မှဒကာကြီးမှန်တဲ့ပုံကိုလည်းပဲကျိုးမှာပဲမှန်ပါမမှန်တဲ့ပုံကိုကြတော့ဒကာကြီးတစ်ဖက်တည်းအတောင်တစ်ဖက်ကလေးမှန်သွားတဲ့ပုံကတစ်ဖက်တည်းနဲ့ဆောင်းကဆောင်းကနဲ့ပြန်လာပဲမှန်ပါဗျာမပြောင်းလိုက်ကြဘူးနော်အိုစင်ပြစ်လိုက်တဲ့ဥစ္စာတော့ဒကာကြီးခမုံဆရာတော်ဘုရားကြီးနဲ့ကခမုံကညက်တည်တော့ဒကာတဲ့အတောင်တွေကျိုးကုန်ပြီမှန်ပါဟင်္ဒရာကကြိုးဖို့အရေးကြီးတယ်ပြစ်တော့ပြစ်တာပဲတကကြီးလင်းနေတော့ပြစ်တော့ပြစ်တာပဲတကကြီးနော်မမှန်လို့ရှိလို့ရှင်လဲဟူးဆိုပြန်သွားတာပဲမမှန်မမှန်ပဲမမှားရင်ပြန်တာပဲနော်အတောင်မကျိုးဘူးအတောင်မကျိုးရင်ကောင်းနေတယ်အဲ့တော့အတောင်တစ်ဖက်ကျိုးလို့ရှင်ပြန်နိုင်ပါဦးမလားမပြန်နိုင်အောင်ပါလဲတဲ့လင်းနဲ့ပြစ်တဲ့သစ္စာ၄ပါးနဲ့သစ္စာ၄ပါးနဲ့ပြစ်လိုက်သစ္စာ၄နဲ့ပြစ်လိုက်လို့ရှင်အတောင်တစ်ဖက်ပြန်သားနေတဲ့အတောင်တစ်ဖက်ဟာခရီးသွားနေတဲ့အတောင်နေဟာဖြစ်မပြနိုင်အောင်လေးနဲ့တော့ပြစ်တာပဲတကကြီးလေးနဲ့ပြစ်လိုက်လို့ရှိရင်အတောင်တစ်ဖက်ကျိုးသွားရင်ပြန်နိုင်ပါဦးမလားမပြနိုင်ပါဘူးအဲ့ဒီမပြနိုင်အောင်လို့လေးနဲ့လာပြီးတော့ဟင်္ဒရာပြစ်တာပဲမှန်ပါဗျာလေးပြစ်ခံနိုင်ရင်ခါရောက်မခံနိုင်လို့ရှိလို့ရှိရင်တရားလည်းနာပြီးခုံမနှက်ကလေးဆွဲပြီးတော့ပြန်လို့ရှိရင်လည်းအတောင်မကျိုးဘူးပြေးရောမှန်ပါဗျာဥပဇင်ကတော့အပင်မခံလာပြီးတော့ဒီမှာကျင့်ဖို့ဟာဥပဇင်ကအလုံးသမားမှန်ပါအပြောသမားမဟုတ်ဘူးနော်အဲ့ဒီတော့တကကြီးအရေးကြီးဆုံးချက်ကပါလေအလုတ်တရားလုံးမှကြိုက်ပါခင်ဗျာလုံးရပါနော်လုံးရမှာဆိုတော့ကဲအလုတ်တရားကိုခုနတုန်းကအဲခမုံဆရာတော်ကပြောသွားသူကအကြောင်းဖော်သွားတယ်တကယ်ကြီးမှန်ပါနော်အဲကိလေသာတွေဖြစ်နေတဲ့အနာတွေပေါက်တယ်မှန်ပါကိလေသာနာတွေလေမှန်ပါနော်ဂျာပါခေတုန်းကကိလေသာဘယ်ကိလေသာဘယ်ကိလေသာတွေနဲ့သူကအနာတွေပေါက်တယ်နော်မှန်ပါခင်ဗျာအနာတွေပေါက်နေတော့တကယ်ကြီးပြည်တွေကမဲ့မှန်ပါပြည်တွေအောင့်နေတယ်ညော်ကခဏခဏနာနေညော်ကနာနေတော့တော်ကြတိအနာကြီးကကျင်လည်းမကျဲဘူးမှန်ပါညော်ခဏခဏနာနေတာကိုမှန်ပါအဲ့တော့ညော်နာနေတဲ့ဥစ္စာဆေးရမထည့်ဘူးမှန်ပါဆေးမထည့်ပဲနဲ့ဒီတိုင်းညော်ငါညော်နာခံနေပြီဆေးမရှိလို့ရှိရင်ကြာကြာနေလို့ရှိရင်တခါကြီးဒီအနာကြီးကဒီမဲ့ကြီးထည့်တဲ့ကြီးမလာဘူးလားမှန်ပါနာမလိုက်သွားမယ်နော်အဲ့တော့အနာရှိရင်ဆေးရှိရဆေးရှိရမယ်နော်မှန်ပါဆေးရှိရပါကဘာလဲတဲ့6ဓွာရ6တခါရှိမှန်ပါရွာကြီး6ဓွာရှိမှန်ပါဗျာ။ပြည်ကြီး6ပြည်ရှိ။မှန်ပါဗျာ။ပြည်ကြီး6ပြည်နော်မရှိဘူးလားခင်ဗျာ။ရှိပါတယ်ခင်ဗျာ။ခန္ဓာကိုယ်ကြီးမှာပြည်ကြီး6ပြည်မှန်ပါဗျာ။နော်ပြည်ကြီး6ပြည်မှန်ပါရှိတဲ့အ낵ကတခါကြီးဒီပြည်ကြီး6ပြည်ဟာကိုအစောက်ထားကြရမင်းမှန်ပါဗျာ။ဒီပြည်ကြီး6ပြည်ဟာတခါကြီးအစောက်မထားလို့ရှိရင်ဖြစ်တခါကြီးဟိုတိုက်ပြည်ကလည်းလာတိုက်ခိုက်ပြီးတော့တိုက်ပြည်ပါလိမ့်မယ်။မှန်ပါပါပါခင်ဗျာ။အဲ့ဒီတော့တခါကြီးပြည်ကြီး6ပြည်ဟာ6တကားရှိတယ်တကားကြီးမှန်ပါ6တကားရှိတဲ့အ낵ကတကားကြီးတကားကြီးဖွင့်ထားမယ်ဆိုလို့ရှိလို့ရှင်တော်တော်ကြာကြာဟိုတိုက်ပြည်ကလည်းလာတိုက်လိုက်လိမ့်မယ်ဒီတိုက်ပြည်ကလည်းတိုက်လိုက်လိမ့်မယ်အသိခံရလိမ့်မယ်တကားကြီးမှန်ပါဗျာအဲ့ဒီတော့တကားကြီးပြည်ကြီး6ပြည်ရွာကြီး6ရွာတကားက6တကားရှိတယ်တကားကြီးမှန်ပါအဲ့ဒီရွာကြီး6ရွာပြည်ကြီး6ပြည်တကား6တကားကိုအစောက်ထားရမယ်တကားကြီးမှန်ပါအဲ့တော့တိုက်ပြည်ကြီးများတကားကြီးအခုတိုက်ပြည်ကြီးအုပ်ချုပ်တာဘာတွေအုပ်ချုပ်လဲတကားကြီးဟုတ်တော့ပါအဲ့ဒီတော့တကကြီးတိုက်ပြေတိုက်ပြေမှာဆိုလို့ရှိရင်တကကြီးအဲရှင်မင်းကတော့ရှင်မင်းပဲတကကြီးနော်ရှင်မင်းကအုပ်ချုပ်တာကတော့တကကြီးဘိုးလေးတွေဘိုးကြီးတွေဘိုးမူးတွေမရှိဘူးလားရှိပါရဲ့ဘိုးချုပ်ကြီးတွေရှိပါရဲ့အဲ့ဒီဘိုးချုပ်ကြီးကနေပြီးတော့အထုတလဲအဲဘိုးတွေကိုသူကအုပ်စည်းတဲ့ဘိုးရှိတယ်တကကြီးမှန်ပါအဲ့ဒီဘိုးကြီးတွေရှိရလိမ့်မယ်တကကြီးမှန်ပါဘယ်ဘိုးတွေလဲတဲ့ปรมัตถ์หลูก็တော့ဒကာကြီးဒါပြည့်ညံ့လို့ပြောတာတမန်ပါဗျာဒကာ6ပေါက်အာယုံကအာယုံ6နဲ့တက်ခိုက်တိုက်တက်ခိုက်တိုက်ရွာကြီး6ရွာဆိုတော့မျက်စိကလည်းပြည်ကြီးတပြည်ရှိမှန်ပါဗျာနားပေါက်ကလည်းပြည်ကြီးနှာခေါင်းပေါက်ကလည်းပြည်ကြီးလျှာပေါက်ကလည်းပြည်ကြီးပြည်ကြီးနဲ့မတူဘူးလားမျက်စိပေါက်ကနေပြီးတော့ဒကာကြီးပြိဿသမုတ်ပလဲပြီးတော့အဲ့ဒါပြည်ကြီးလေဒကာအဆောက်မရှိလို့ရှိရင်ဒကာကြီးနိုင်ငံသိမ့်လိုက်လိမ့်မယ်မှန်ပါအဲ့တော့နိုင်ငံသိမ့်လိုက်မယ်ဆိုတော့အဲ့ဒီတော့ဒကာကြီးဘိုးမှုတွေဘိုးကြီးတွေဘိုးချုပ်တွေထားရလိမ့်မယ်ထားရမှာပါမထားဘူးလားထားပါ
ကဲအခုနိုင်ငံကြီးအုပ်ချုပ်နေတာဘိုးပဲမဟုတ်လားဘိုးပါပဲလော့ဒီမှာလည်းဘိုးအုပ်ချုပ်မှညင်းနေဘိုးကလှုပ်လိုက်တော့ကဲဒီပြဟာဒီကဲလူစိုးပခရဒီကဲလှုပ်နိုင်သေးလားလှုပ်နိုင်ပါဘူးเนาะအဲလောကကြီးမှာဘိုးအုပ်ချုပ်နေတာအဲ့ဒီတော့ဒကာကြီးတို့လည်းပဲပြည်ကြီး6ပြည်ကိုဒကာကြီးရှင်မရင်အုပ်ချုပ်နေတဲ့ဥစ္စာဘိုးကြီး9ယောက်ထားရတယ်ဦးမေမခန့်ခန့်ထားရမယ်နော်အဲ့ဒီတော့ပြည်ကြီး6ပြည်မျက်စိပြည်ကြီးနားပြည်ကြီးနှာခေါင်းပြည်ကြီးပါးစပ်ပြည်ကြီးကိုယ်ပြည်ကြီးမနှောပြည်ကြီးပြည်ကြီး6ပြည်ဟာကိုဒကာ6ပေါက်ရှိတယ်ဒကာကြီးဒကာ6ပေါက်6ဒကာရှိအဲ့ဒီ6ပြည်6ရွာ6ဒကာကနေပြီးတော့တပြည်တပြည်ကိုဒကာကြီးဘိုးကြီးတွေဘိုးမှုကြီးတွေဘိုးချုပ်ကြီးတွေခန့်ရတယ်ဟုတ်ပြီမှန်ပါဗျာအဲ့ဒါဒကာကြီးအခုဘိုးချုပ်အခုလောကကြီးမှာဘိုးတွေအုပ်ချုပ်တယ်မှန်ပါမကြောက်ဘူးလားဒကာကြီးဘိုးတွေမှန်ပါဘိုးကြီးမှန်ပါဘိုးမှုကြီးမှန်ပါသူ့ဘိုးမှုမှန်ပါဘိုးချုပ်ကြီးမှန်ပါသူ့တဲ့ဘိုးချုပ်ကြီးမှန်ပါဗျာအဲ့ဒီဘိုးတွေလောကကြီးအုပ်ချုပ်နေတယ်အုပ်ချုပ်နေပါတယ်ဗျာအဲဒါကပြညာလို့ပြောတာမှန်ပါလောကကြီးမှာဘိုးတွေအုပ်ချုပ်တယ်မှန်ပါလောကုတ်တရားနယ်မှာလည်းဘိုးတွေအုပ်ချုပ်တယ်ဒီဘိုးတွေမှမရှိလို့ရှိရင်ဒကာကြီးပြည်ကြီး6ပြည်ဘိုးကြီးနားဘုံမှမအုပ်ချုပ်လို့ရှိရင်လောကကြီးမှာဒကာကြီးပြည်တွေတပြည်နိုင်ငံရောက်ပုံပါပေါ့မှန်ပါနော်မှန်ပါအဲ့ဒီတော့ဒကာကြီးဒကာ6ပေါက်အာယုံကအာယုံ6နဲ့တိုက်ခိုက်ဟာဖြင့်ပြည်ကြီး6ပြည်ရှိတဲ့အ낵ကခန့်ထားရမယ်ဒကာကြီးမှန်ပါခန့်ရမှာပါဘိုးကြီးတွေခန့်ရလိမ့်မယ်မှန်ပါဘယ်ဘိုးကြီးတွေခန့်ရမလဲဆိုတော့ဘိုးကြီး6ကိုရှိတယ်ဒကာကြီးမှန်ပါသရာဘိုးဝရိယဘိုးသတိဘိုးသမာဓိဘိုးပညာဘိုးဘိုးကြီး9ဘိုးမှန်ပါဘိုးကြီးငါဘိုးဆိုတာသရာဝရိယတတိသမာဓိဆိုတာအဲ့ဒါကအောက်ဘိုးကြီးမှန်ပါဗျာအဲ့ဒီအောက်ဘိုးကြီးကိုအဲ့ဒီဘိုးကြီးလေးဘိုးကိုအောက်ချုပ်တဲ့ဥစ္စာကဘယ်ဘိုးလဲတဲ့ဘိုးချုပ်ကြီးမှန်ပါဗျာအခုကဘိုးနေဝင်ပေါ့မှန်ပါဘိုးချုပ်ကြီးအဲ့ဒီဘိုးချုပ်ကြီးကဘာဘိုးချုပ်လဲတဲ့ပညာဘိုးဗျာမှန်ပါသရာဝရိယတတိသမာဓိပညာအဲ့ဒီ6ရွာ6မြို့6တကားရှိတဲ့အ낵ကမျက်စိပေါက်ကလည်းဘိုးကြီးငါဘိုးထားရမှန်ပါဘိုးကြီးငါဘိုးကဘယ်လက်နဲ့ gain ရမလဲလို့မေးလက်နဲ့ထားရလေဟုတ်ဘိုးကြီးငါဘိုးဟာလက်နဲ့ကောင်းနဲ့ထိုင်ပြီးစောင့်ရမှန်ပါဗျာလက်နဲ့ကောင်းမှမရှိတဲ့ပုံကတော့ဒကာကြီးအဲတိုက်ပြည်ကြီးသိမ့်လိုက်လိမ့်မယ်မှန်ပါဒကာကြီးတို့တိုက်ပြည်မှာဒီမဲ့အဲယတနာ ड़ी ရှိသေးဗျမှန်ပါရှိတာလေနော်ယတနာ ड़ी အဲ့လိုကုံစင်အောင်တိုက်ပြီးတော့ဒကာတိုက်ပြည်သိမ့်လိုက်လိမ့်မယ်မှန်ပါနော်အဲ့ဒီဘိုးကြီးဒီဟာလက်နဲ့ကောင်းနဲ့ထိုင်စောင့်ရလိမ့်မယ်မှန်ပါလက်နဲ့ကောင်းကဘာလက်နဲ့ကောင်းလဲစတင်းငါးနဲ့ပတင်းငါးနဲ့၆လုံးမျိုးမှန်ပါဗျာပြညာလို့ပြောတာမှန်ပါပြညာအဲ့ဒီစတင်းကနဲ့ပရင်းကနဲ့၆လုံးမျိုးကဘယ်ဟာလဲတဲ့မျက်စိကမြင်လိုက်တဲ့ချက်လက်နဲ့ကောင်းကသမာဝါယမသမာတိသမာသမာတိမှန်ပါဗျာသမာဝါယမပရင်းကမှန်ပါသမာတိစတင်းကမှန်ပါသမာသမာတိက၆လုံးမျိုးမှန်ပါဗျာအဲ့ဒီလက်နဲ့ကောင်းသုံးလက်နဲ့သရဘဝရိယဘုသတိဘုသမာတိဘုပညာဘုဘူကြီးငောင်းနေလို့ရှိရဲ့တကားဝါကနေပြီးစောင့်နေလို့ရှိရဲ့ရန်သူမျိုး၅ပါးခုနတုန်းကရန်သူမျိုး၄ပါးဝင်နိုင်ပါဦးမလားဝင်နိုင်ပါဘူးခမောင်က၄ပါးပြောတာကိုနော်ခမောင်၄ပါးပြောတာပါ၄ပါးပါဗျာတချို့ပြောတယ်စာတတ်တဲ့ပုံကိုယ်တွေက၅ပါးလို့ပြောတယ်မှန်ပါနော်ခိုးသူကခိုးသူပါမှန်ပါဒကာကြီးရွတ်တာလားရတာဥစ္စာတော့မရွတ်တာလို့ရွတ်သားမှာမိဖေးမိရဲ့ရေးရဲ့အဲခိုးရဲ့မချစ်မနစ်တဲ့လူကလူရဲ့ပါဗျာ၄ရပါမင်းရဲ့ပန်းနဲ့စာတိုက်ပြောတဲ့ဥစ္စာပဲဘာလို့မပါရမှာလဲဘာကြောက်နေရမှာလဲအဲမှန်တာပြောရင်ဘာကြောက်ရမှာလို့နော်ရန်သူမျိုး၅ပါးဆိုမှန်ပါ၅ပါးပါအဲရန်သူမျိုး၅ပါးဆိုတဲ့ဥစ္စာအဲ့ဒီရန်သူမျိုး၅ပါးကဘာလဲတဲ့အဲ့ဒါပြည့်ညတ်လို့ပြောတာမှန်ပါပဲလက်နဲ့ကောင်းတဲ့ဘိုးကြီး၅ဘိုးသရဘိုးဝရိယဘိုးသတိဘိုးသမာဓိဘိုးပညာဘိုးလက်နဲ့ကောင်းကသမာဝါယမသမာတိသမာသမာဓိလက်နဲ့ကောင်းမှမရှိလို့ရှိရင်ဖြင့်အဲ့ဒီရန်သူမျိုး၅ပါးဝင်လာလိမ့်မှန်ပါနော်မှန်ပါအဲတိုက်ပြည့်ကြီးတိုက်ပြီးတော့အောင်ချုပ်လိုက်လိမ့်မယ်တခါကြီးမှန်ပါအဲ့တော့ဟောကလည်းမင်းမယ်မဟုတ်လားမှန်ပါဟောကဘာမင်းလဲမိษาမင်းမှန်ပါအဲမိษาမင်းကဘာလဲတဲ့မိษาမင်းကနေပြီးတိုက်ယူလိုက်လို့ရှင်တခါကြီးရှိတဲ့ပစ္စည်းလေးကုန်သွားလိမ့်မယ်မှန်ပါတခါကြီးတို့ဥပဇင်းတို့ဟာအဲ့ဒီမင်းတွေဟာသန္ဒရာလာဇတ်ပြည့်တဲ့ကမိษาမင်းတွေတိုက်ခိုက်ပြီးတော့နေတဲ့ဥစ္စာရှိတဲ့ပစ္စည်းလေးတွေကုန်ကုန်နေမှန်ပါခင်ဗျာမချမ်းသာမှန်ပါဗျာဘာမချရှိတဲ့ပစ္စည်းလေးတွေသရဘဝရိယဘောတတိဘောသမာဓိဘောတခါကြီးပိတ်ပြီးတော့ဘိုးကြီးငါးဘိုးစောင့်ပြီးတော့သမာဝါယမသမာတိသမာသမာတိဆိုတဲ့လက်နဲ့ကောင်းပတင်းကစတင်းက6လုံးမျိုးနဲ့မှမဆောင်တာမဆောင်ဘူးဆိုလို့ရှိရင်တကကြီးရှိတဲ့ပစ္စည်းလေးတွေကုန်လိမ့်အောင်မှန်ပါကုန်ပါပါရှိတဲ့ပစ္စည်းလေးကဘယ်ဟာလဲဆိုတာသိလားမှန်ပါမသိတော့ဘူးပါမသိဘူးလားမှန်ပါမသိဘူးနော်ရှိတဲ့ပစ္စည်းလေးသန္ဓရာလာဇန်းပြည့်တဲ့ကတကကြီးတို့စုဆောင်ထားတဲ့ရှိတဲ့ပစ္စည်းလေးကတကကြီးရဲ့
ခုတင်နေကျွေးလိုက်တာဗျာဆုံးတယ်မှန်ပါပဲဒါနာစေရနာပစ္စည်းတွေကြောက်သွားပြီနိစ္စခိတဝါဒိတဝိသုကတသနာမာလကနာဝိလပနာဓာရဏမန္တနာဝိပုရဏဌာနာဝေရမဏိသိခဗရန္ဓမာရိယတိလမပေးတာဟုဆိုတာအဲ့ဒါအခုပြောလိုက်တော့ပေးတတ်တယ်မှန်ပါဗျာအဲ့ဒါဆက်ရင်တော့ပေးတတ်တယ်ဗျာမှန်ပါအဲဒီတိုင်းဆိုပေးပါလို့မလုပ်တော့ဘူးမှန်ပါအဲ့တော့အဲ့ဒီတိလစေရနာကုသိုလ်တွေအဲ့ဒါပစ္စည်းတွေမှန်ပါဓာရရပါတဲ့လူရဲ့နတ်ရဲ့ဖြစ်မဲ့ဟာတွေမှန်ပါစေရနာတွေကံပေါ်ရမယ်ပစ္စည်းတွေမှန်ပါဗျာနော်ဒီပစ္စည်းတွေဟာတဲ့အဲ့ဒီမိစ္ဆာတိဟူသောတိုက်ပြေကနေပြီးအုတ်ချုပ်နေတဲ့မင်းကနေပြီးဝင်းဝင်ပြီးတိုက်ရွယ်တကုံမှန်ပါဗျာမိစ္ဆာအုတ်ချုပ်လိုက်ရေကုံရောအဲ့ဒီတော့မိစ္ဆာအုတ်နေတဲ့တိုက်ပြေကိုသမာအုတ်ဖို့ဟာကိုဘိုလ်ကြီးငါ့ကိုထားရမှန်ပါနော်မိစ္ဆာမဝင်နိုင်အောင်မှန်ပါနော်မိစ္ဆာကဘယ်လိုဟာလဲတဲ့တကကြီးတို့မိစ္ဆာဝင်နေတာနော်ဘယ်ဟာလဲတဲ့ကိလေသာယောဂအနာရီပေါ့ကိလေသာအနာယောဂါတွေကဘယ်ဟာလဲတဲ့မျက်စိနဲ့ပြလိုက်တဲ့ဥစ္စာဘာဘယ်ဟာဘယ်ယောဂါတွေလဲတဲ့အနာယောဂါတွေသန္တရာလာဇန့်တဲ့တဲ့ကကိလေသာအနာယောဂါတွေဖြစ်နေလိုက်တာဆေးမခုဘူးမှန်ပါဗျာနော်တကားလည်းမပိတ်ထားဘူးအဆောင်လည်းမရှိဘူးလက်နဲ့ကောင်းလည်းမထားဘူးလက်နဲ့ကောင်းမထားတော့တကားကြီးဓမြကလူစိုးပက်ခရတော့တကားကဝိဇ္ဇာအဝိဇ္ဇာကနေပြီးဝုန်းဝင်တက်လိုက်တာအရှုံးပေးလိုက်ရတာသိမ့်သိမ့်သွားတာပဲမှန်ပါဗျာတကားကြီးတို့အဲ့တော့ပစ္စည်းလေးတွေရှိတယ်မဟုတ်လားမှန်ပါဒါနကုသိုလ်ကစေရနာသီလကုသိုလ်ကစေရနာဒီစေရနာလေးတွေကဒါကြီးအကျိုးပေးမလို့စောင့်နေတာမှန်ပါဗျာမိစ္ဆာအဝိဇ္ဇာတရားအဝိဇ္ဇာမင်းကနေပြီးဝင်ပြီးတော့ပြိုက်ပြေကြီးပြေကြီးဝင်တိုက်လိုက်တဲ့အချိန်ကသေဂာနိဆက်ဆက်ကြတော့အဝိဇ္ဇာအတိတွေနဲ့မြဝင်ပြီးတိုက်လိုက်တော့အဝိဇ္ဇာအတိမြသိလိုက်ပြီဆိုရင်ဒါနစေရနာပစ္စည်းသီလစေရနာပစ္စည်းအကျိုးပေးလိုက်ရမှန်ပါဗျာအကျိုးပေးလိုက်ရမှာအကျိုးပေးရအကျိုးမပေးနိုင်ဘာကြောင့်အကျိုးမပေးနိုင်လဲတဲ့အတ္တကကြီးမြတ်စွာအဲကတ္တပဘုရားလက်ထက်ကမြတ်စွာဘုရားကတ္တပဘုရားလက်ထက်ကနော်မှန်ပါတက္ကကြီးယဟန်ကြီးတပါးတယ်တက္ကကြီးတော်တဲ့မှာအနှစ်နှစ်သောင်းကျင့်ညာအားထုတ်မှန်ပါဗျာအနှစ်နှစ်သောင်းကျင့်တာတဲ့မှန်ပါဗျာနော်အဲ့ဒီတော်နေယဟန်ကြီးကအနှစ်နှစ်သောင်းကျင့်နေတဲ့ယဟန်ကြီးဗျာယဟန်ကြီးမှန်ပါအဲ့ဒီယဟန်ကြီးဟာအနှစ်နှစ်သောင်းကျင့်တဲ့ယဟန်ကြီးဟာသို့မှာဖယားကဝိနည်းသိက္ခာပုဒ်ဆိုတာတော့လေလေးနဲ့ရေနဲ့သွားလိုက်တဲ့အချိန်ခါကျတော့ဒကာကြီးလေလေးပေါ်တက်လိုက်တဲ့အချိန်ခါကြာပင်ကြာလေးကလေးကိုသွားပြီးလက်နဲ့လှမ်းဆွဲမိလိုက်တာမှန်ပါဟဲငါကြောင့်ပြတ်သွားတယ်မှန်ပါငါဒေသနာလည်းမကြားရဘူးဥပုပ်လည်းမပြုတ်ရဘူးဒီဟာလေးငါတက်လိုက်မှန်ပါပဲသံတရားလေးရုပ်နဲ့နာနဲ့မသိဘူးမှန်ပါပဲပညာပရမတ်မကွဲဘူးနာဒီအာယုံကြောင့်ဖြစ်နေတဲ့ဥပါဒံခန္ဓာ၅ပါးမသိဘူးမှန်ပါမသိတော့အဲ့ဒီမှာငါဇွဲကြီးသံတရားဖြစ်နေတဲ့ဥပါဒံဖြစ်နေတာပြောတယ်အနှစ်နှစ်သောဆောင်ထိန်းထားတဲ့သီလခန္ဓာ၅ပါးယုံနာတရားပြတ်တော့မယ်ဆိုတော့ပုရုဇဉ်ယဟန်ဖြစ်နေတာကိုမှန်ပါအဲ့တော့အတိတ်နဲ့အနာကတွေးပါဘယ်လိုတွေးလိုက်တလဲတဲ့တွေးလိုက်တဲ့အချိန်ကမှအတိတ်တွေးတဲ့ငါဟာဖယဝီနိသိက္ခာပုဒ်ဟာသီလတွေငါဆောင်ထိန်းလာလိုက်တဲ့ဥစ္စာမကြိုးမပေါက်ခဲ့ဘူးဘယ်ဟာများငါဖယပြည့်ညတ်တော်ထားတဲ့ဥစ္စာဘယ်ဟာများရှိပါသေးလဲလို့အတိတ်တွေးလိုက်တဲ့အချိန်ခါမှာအဲမနောဒွာရစိတ်ထဲကနေပြီးတော့လှေလေးနဲ့ကြာကြာလေးကလေးလိမ့်တိတ်လိမ့်တိတ်နဲ့အဲ့ဒီမှာမနောဒွာရပေါ်လာပါဘူးမှန်ပါပေါ်လာပြန်အေးအတိတ်တွေးလိုက်တာကိုမှန်ပါဖယကဟောထားတဲ့အတိတ်ကိုလည်းမတွေးနဲ့တဲ့မရောက်သေးတော့အနာကစိတ်လည်းမမျောနဲ့တဲ့ပြည့်စုံပါပေါ်လာတဲ့ရုပ်နဲ့နာသဘောတရားလေးဒါသိရမယ်လို့ဖယကဟောထားပါလေသားနဲ့ဒီပုဂ္ဂိုလ်ကြီးယုံနာမသိဘူးသီလတွေအနှစ်နှစ်သောဆောင်ထိန်းထားတဲ့သီလကိုချိုးနေတော့မယ်တခါကြီးမှန်ပါဗျာအဝိဇ္ဇာမင်းကတက်ပြီးတော့ဓမြတိုက်လိုက်တော့အဲ့ဒီသီလကုသိုလ်ပစ္စည်းတွေပါတော့မယ်မှန်ပါဗျာသဘောပြောတာမှန်ပါသဘောပါနော်မှန်ပါသဘောနာကြမှန်ပါဘာသာလိုဟောနေတာမှန်ပါပါဠိကိုမရွတ်တာလို့မှန်ပါဗျာဘာသာလိုပြောတာအဲ့တော့တခါကြီးဖယားအဲ့ဒီယဟန်ကြီးဟာအနှစ်နှစ်သောဆောင်ထိန်းထားတဲ့ဟာသေဂာနိဆက်ဆက်ကြတော့အတိတ်ကိုတွေးလိုက်တော့မနောဒွာရကစိတ်ကနေပြီးတော့ဒါတော့ငါအာဘမဖြစ်ရသေးဘူးဒါတော့ငါအဲအာဘမဖြစ်ရတဲ့အတွက်ဒါလေးများခါများခံရမလားလို့သံတရားလေးရှိလိုက်တဲ့ဥပါဒဖြစ်သွားမှန်ပါသူလားရကတိခန္ဓာလည်းပြက်လည်းပြက်သွားငကားကြီးဖြစ်တာပိတ္တာကြီးဖြစ်တာပိတ္တာကြီးဖြစ်သွားတော့ငကားကြီးဂေါရမမြတ်စွာဘုရားလက်ထက်ကြတော့ဘုရားပွင့်တဲ့အချိန်ခါကြတော့အဲဘုရားပွင့်တယ်မပွင့်တယ်သူသမီးဆိုလားဘာဆိုလားဗျာပြောတာကြတာပါအဲဖျားပွက်တဲ့အချိန်ခါကျတော့အဲရှင်းနေမယ်တခါကြီးဖျားရှိပြေးမယ်မှန်ပါဖျားရှိပြေးတော့တခါတော့ငိုရှာတဲ့ဗျာအဲ့ဒီယဟန်ကြီးဟာမှန်ပါမှန်လားပါဗျာဖျားတပည့်တော့
အနည်းနဲ့တော့ဆောင်ထိန်လာပါတယ်ဖေရတနာဖို့ဘလောက်ကောင်းငိုတာပြောတယ်ဂေါရမမြတ်စွာဘုရားရှင်ရောက်တဲ့အချိန်ခါကျလက်အုပ်ချီပြီးတော့အဲပိတ္တာကြီးဖြစ်နေတဲ့နဂါကြီးဟာအနည်းနဲ့တော့ဆောင်ထိန်ပါတယ်ဖေရဖေရကြီးတော့အဲ့ဒီအနည်းနဲ့တော့ဆောင်ထိန်ထားတာဘုရားကလည်းအဲ့ဒီနဂါကြီးကကဲဘာလို့သိလဲအဲ့သူသိတာအတိတ်ကိုတပြင်းပြန်သိတယ်မဟုတ်လားမှန်ပါကြည့်ရင်သိတာပါအဲတပြည့်တော့ကတ္တဖဘုရားလက်ထက်ကယဟန်ပါဗျာမှန်ပါအတိတ်ကိုသိတာလေမှန်ပါပိတ္တာဖြစ်ရင်ကစားအတိတ်တော့သိတယ်မှန်ပါဘာကြောင့်သိတယ်လဲဆိုတော့အတိတ်ကသီလကုသိုလ်ကစေရနာတကူမှန်ပါအဲ့ဒီမှာအတိတ်သိသီလကုသိုလ်ကစေရနာမှန်ပါသီလကုသိုလ်ကစေရနာတကူကြောင့်မလို့ဘယ်ဘုရားလက်ထက်ကနေပြီးတော့ငါအခုလို့ဖြစ်ရတယ်အတိတ်အကြောင်းကိုပြန်ပြီးကြည့်သိတယ်မှန်ပါသီလကုသိုလ်ကစေရနာတကူနော်အဲ့ဒီတော့သီလကုသကစေရနာလောကီသီလကုသကစေရနာတော့ကလည်းအမတန်ဟုတ်တယ်တခါကြီးမှန်ပါအဲ့တော့ဂေါရမမြတ်စွာဘုရားကိုတခါတည်းကိုငိုပြီးတော့ရှောက်ရှာတယ်မှန်ပါဘယ်လိုရှောက်လဲဆိုတော့မှန်လားပါဘုရားဘုရားတပည့်တော်ဟာဖြင့်အဲကတ္တဖဘုရားလက်တကအနှင်းနဲ့သောက်ဆောင်ထိန်ထားတဲ့228သွယ်သောသိက္ခာပုဒ်ဟာအနှင်းနဲ့သောက်ဆောင်ထိန်ထားတဲ့သီလပါဘုရားမှန်ပါအဲ့ဒီကြာလိတ်ကလေးကိုတွားပြီးတော့ဥပဒံစက်ကလေးပြစ်လိုက်တာနဲ့ဒီအနှင်းနဲ့တောင်းကဘုရားတပည့်တော်မကယ်နိုင်ပါဘူးဗျာသီလမကယ်နိုင်ပါဘူးဗျာလို့အဲ့ဒီလိုဘုရားကိုငိုကြီးချက်မနဲ့ရှောက်တာအဲ့ဒီယဟန်ကြီးဥပဇင်းတော်သနာလိုက်တာတခါကြီးဟာမှန်ပါအနှင်းနဲ့တောင်းစောင့်ထိန်ထားတဲ့သီလညစာလည်းမစားရဘူးမှန်ပါဓမ္မနဲ့လည်းမနေရဘူးဘိုင်စကုတ်လည်းမကြည့်ရဘူးဘိုင်စကုတ်ကြည့်ပြီးရင်ညစာစားပြီးရင်ဓမ္မနဲ့နေပြီးလို့ပိတ်တာဖြစ်ရရင်ကိုတော်သေးတယ်မှန်ပါဗျာနော်ဓမ္မနဲ့လည်းမနေရဘူးဘိုက်စကုတ်လည်းမကြည့်ရဘူးစိတ်လက်စုံလည်းမဝဲရဘူးစိတ်လက်ကောက်လည်းမဝဲရဘူးအဲတထွန်အင်းကြီးလည်းမဝဲရဘူးမဝဲရဘဲနဲ့ငတ်ငတ်မော့မော့နဲ့သစ်ဥသစ်ဖူစားပြီးတော့တော်တဲ့အငတ်အပြတ်ခံပြီးတော့သီလတွေထိမ့်သိမ့်ဆောက်ချလိုက်တာအဲ့ဒီဥပါဒသံတရားလေးကိုအနှစ်နှစ်သောက်ဆောင်ထိမ့်ထားတဲ့သီလကမကင်နိုင်ပါဘူးဖေဟာဆိုပြီးချင်းဝတ်ချငိုတာမှန်ပါဗျာမဟုတ်ဘူးလားခင်ဗျာအဲ့ဒါတော့မှအခုတည်းကရှိသေးတယ်မကြော့ဘူးဗျဘာကြောင့်လဲတဲ့ပိတ်တာဖြစ်နေတာဘယ်ကြော့မလဲတဲ့ခါကြီးနော်အဲ့ဒါကြောင့်မလို့အရေးကြီးဆုံးအချက်ကအဲတက္ကရာကမတွေလုံရင်လုံကြမှန်ပါဗျာမလုံလို့ရှိလို့ရှိရင်ကိုချိုးနေကြမယ်မှန်ပါဗျာဘုရားကတ္တဖဘုရားလက်ထက်ကအဲသီလတွေထိန်းနေတာတော့ပိတ်တာကြီးဖြစ်သေးတယ်ဘာကြောင့်လဲတဲ့အဝိဇ္ဇာမင်းကနေပြီးတက်ယူလိုက်တော့သီလကုသိုလ်ကစေရနာဒါနကုသိုလ်ကစေရနာပစ္စည်းတွေကုန်ရောမှန်ပါဗျာရှင်းလေးလားကဲနောက်ကြတော့မကံပေါ်မှာအကျိုးပေးပါသူကပေးမယ်လို့စောင်းတယ်နော်အဲ့ဒါကြောင့်မလို့အသိပေးတာပါအတိကဟင်္ဒရာကတရားဓမ္မတွေလေးနဲ့လာပြက်တာအတောင်တွေကျိုးကုန်အောင်လို့နော်ဟင်္ဒရာကတော့ဒါအဲအတောင်တော့ကျိုးတော့ကျိုးမှာပဲတင်းနေတပိုင်းတစကြီးဖြစ်နေလို့ရှိရင်လည်းပြန်လာပဲဟဲ့ဦးပဇင်အခုကူမလာတယ်တခါကြီးဥတင်လိုက်အဖေကြီးအဖေတွေပါကြီးတွေနော်အဲသူ့ညီမတွေနော်လာလိုက်တဲ့ဆက်အတောင်မကျိုးပြန်ကုန်မချိုးတချိုးလေနော်တခါကြီးကလည်းဒီမှာတစ်ဖက်ကျိုးသွားတယ်တခါတည်းတစ်ဖက်ဆောင်ကြီးပြန်သွားတာပဲဥတင်လိုက်အဖေတွေလေဥတင်လိုက်ဘာကြီးတွေနော်ဥတင်လိုက်အဲညီမတွေအဲအတောင်မချိုးဘူးပြစ်တော့ပြစ်တာပဲဥပဇင်းကတော့မှောင်ပြစ်တာပဲအဲရှေ့ကတော့ဒီမှာပြညာထွက်တယ်တခါကြီးကရှေ့ကဘယ်လိုပြညာထွက်လဲဆိုတော့အဲဒါဥတင်လိုက်ကထွက်တာပါပဲဒီပြညာကဘယ်လိုထွက်လဲတဲ့ဟဲ့တဲ့အင်းကိုဟင်းတာဆင်းတဲ့ဟင်းတာကိုမုတ်ဆိုးလေးနဲ့ခွင်းတဲ့ထုံမုတ်သောကိုထီရိုးရိုက်တယ်မှန်ပါအဲထုံမုတ်သောကိုထီရိုးရိုက်တယ်ထီရိုးကိုမိုးချိုးဖြစ်တယ်အခုမိုးချိုးပါတယ်မိုးချိုးပါတယ်ဘာကြောင့်လဲတဲ့မိုးချိုးကတော့ကြအနပြစ်ပါမှန်ပါနော်အဲ့တော့ဦးစင်းကတော့တကကြီးထီရိုးပဲအဲထီရိုးဆိုတော့မိုးချိုးဖြစ်တယ်မိုးချိုးကခဏခဏတင်မဲ့ तू ကအဲအကျင့်နယ်လည်းဖြစ်တော့ခဏခဏမေးတယ်တကကြီးအဲ तू မေးလိုက်လို့ရှိရင်ဒီမှာတောင်းတောင်းမခံနိုင်ဘူးမခမ်းကြသူမေးမှာဥပဇင်းကလည်းစောင့်နေရတယ်။သူလာပြီဆိုလို့ရှိရင်ဥပဇင်းကဒီမှာတမာရီယူရတယ်။ဆင်းရင်းနေရတယ်။သူမေးလိုက်လို့ရှိရင်ဒီမှာဘတ်ဆိုပြင်နေရင်ဖြစ်မပြင်နေရင်သူကဒီမှာမင်းငေါ်သွားတာ။မှန်ပါဗျာ။အဲအဲ့တော့သူလာလို့ရှိရင်ဒီမှာတခါတည်းကိုတမာရီကိုယူထားတယ်။တမာရီယူထားသူစိတ်ကိုကြည့်နေတယ်သူဘာမေးမလဲငါ့ကို။အဲဘယ်ဟာပြင်မဲသူမေးမဲ့ဥစ္စာကိုတရားတည်ပြီးနှလုံးသွင်းပြီးတော့တခါတည်းတမာရီယူထားတယ်။သူဘာမေးတော့မလဲဆိုတဲ့ဥစ္စာသိတယ်။လာရင်သူကလည်းပြောပြောလေးနဲ့နှိုက်လိုက်တာ။အဲ့တော့အရေးကြီးတယ်တခါကြီးလောကကြီးမှာနော်။နဲပုဂ္ဂိုလ်တဦးတယောက်ကိုဒီမှာအပြောဟာကိုသူသဘောကျဖို့ပြောနိုင်ဖို့ဟာလေအနာခက်တယ်အဲ့ဒီတော့တခါကြီးပြောနေကြမယ်ကဲတခါကြီးအဝိဇ္ဇာမင်းနေကနေပြီးတော့တိုက်ပြည်ကြီးတွေသိမ်းထားတယ်တခါကြီးအဲ့ဒီတော့အရေးကြီးဆုံးအချက်ကအဲအဝိဇ္ဇာမတိုက်နိုင်အောင်တခါကြီးဘိုးကြီးငါဘိုးရှိတယ်မဟုတ်လားတခါကြီးနော်လောကကြီးမှာလည်းဘိုးအုပ်ချုပ်တယ်ရှိပါရဲ့ခင်ဗျာဘိုးအုပ်ချုပ်တာတခါကြီးလောကမှာဘိုးအုပ်ချုပ်နေတော့
အခုကဘိုးကြီးတွေဘိုးလေးတွေဘိုးချုပ်ကြီးတွေနော်ဘိုးမူးကြီးတွေဒီဘိုးတွေတိုက်ပြည်ကြီးအုပ်ချုပ်ထားတဲ့ခါကြီးမှန်ပါတိုက်ပြည်ကြီးအုပ်ချုပ်တော့တိုက်ပြည်ကြီးလှုပ်နိုင်သေးရလားလှုပ်နိုင်ပါဒါလောကီပြောတာမှန်ပါလောကုတ်တရားနယ်ကလည်းဒီမဲ့ဘိုးကြီးတွေအုပ်ချုပ်ရလိမ့်မယ်တဲ့ခါကြီးမှန်ပါပါပဲခင်ဗျာအဲမလှုပ်နိုင်အောင်ချုပ်ရလိမ့်နော်ဘယ်လိုဘိုးကြီးတွေလဲတဲ့မျက်စိပေါက်ကနေပြီးတော့ဘိုးကြီးတွေဘိုးတကားတကဝစောက်ထားရလိမ့်မယ်တဲ့ခါကြီးနော်သူတိုက်ပြည်သူဘိုးကြီးတွေငါဘုံငါဘုံထားကြမှာတကားပေါက်ကလည်းတသရာဘုဝရိယဘုသတိဘုသမာဓိဘုနာပေါက်ကလည်းသရာဘုဝရိယဘုသတိဘုသမာဓိဘုပညာဘုနှာခေါင်းပေါက်ကလည်းသရာဘုဝရိယဘုသတိဘုသမာဓိဘုပညာဘုလျှာပေါက်ကလည်းသရာဘုဝရိယဘုသတိဘုသမာဓိဘုပညာဘုကိုယ်ပေါက်ကလည်းသရာဘုဝရိယဘုသတိဘုသမာဓိဘုပညာဘုမနောပေါက်ကလည်းသရာဘုဝရိယဘုသတိဘုသမာဓိဘုပညာဘုဘိုးကြီးငါဘုမှန်ပါဗျာဘိုးကြီးငါဘုအုပ်ချုပ်ရမယ်အဲ့ဒီဘိုးကြီးငါဘုအုပ်ချုပ်ရမှာကပါလေတဲ့တိုက်ပြည်ကြီးဟာပြည်ကြီး6ပြည်အုံချုံနိုင်တာကစက်ကြာမှန်ပါဗျာစက်ကြာဆိုတာဘာခေါ်တာလဲတဲ့ပညာဘိုလ်ချုပ်ကြီးခေါ်တယ်မှန်ပါဗျာနော်ပညာဘိုလ်ချုပ်ကြီးနော်ဘယ်လိုပညာဘိုလ်ချုပ်ကြီးတဲ့ तू ကစက်ကြာမင်းခေါ်တယ်မှန်ပါဗျာအဲပြည်ကြီး6ပြည်ကို तू ကအုံချုံနိုင်တဲ့မင်းမှန်ပါမင်းဆိုတဲ့ဥစ္စာဘာလဲတဲ့တကကြီးလောကကြီးအုံချုံတာလည်းမင်းပဲမင်းပါဗျာလောကုတ်တရားအုံချုံနိုင်တာလည်းမင်းပဲမှန်ပါဗျာအဲ့တော့တကကြီးလောကုတ်တရားအုပ်ချုပ်နိုင်တဲ့ပြည်ကြီး6ပြည်ကိုအုပ်ချုပ်နိုင်တဲ့မင်းကိုအုပ်ချုပ်နိုင်မှအဲ့ဒါမှစัจ Java မင်းခေါ်တယ်။မှန်ပါဗျာ။အဲ့တော့အုပ်ချုပ်ပုံအုပ်ချုပ်နည်းလေးစัจ Java မင်းဖြစ်ပုံဖြစ်နည်းလေးကိုတော့တကကြီးဘိုးကြီးတွေအဆောင်ထားရလိမ့်မယ်။လက်နဲ့ကောင်ထားရလိမ့်မယ်။နော်အဲ့ဒီပညာဘိုးကြီးကထားတာပြောတယ်။ဘယ်လိုထားလဲတဲ့မျက်စိပေါက်ကနေပြီးသရာယဝရိယယသတိယသမာဓိယနာဘောက်ကလည်းသရာဝရိယသတိသမာဓိနှာခေါင်းပေါက်ကလည်းသရာဝရိယသမာသရာယဝရိယယတတိယသမာရိယလျှာပေါက်ကလည်းသရာယဝရိယယတတိယသမာရိယကိုယ်ပေါက်ကလည်းသရာယဝရိယယတတိယသမာရိယမနောပေါက်ကလည်းသရာဝရိယတတိယသမာရိပညာဘူးချုပ်ကစက်ကြာခေါ်တယ်မှန်ပါနော် तू ကတခုတည်းနဲ့အုပ်ချုပ်တယ်မှန်ပါဒီဘူကြီးတွေပေါ့ तू ကအုပ်ချုပ်တယ်မှန်ပါ तू ကအုပ်ချုပ်တာသူ့မှာဒီဘူကြီးတွေကကနုံအုပ်ချုပ်တယ် तू ကတခါအဲပညာဘူကြီးကိုတခါကြီးမှန်ပါ6ရွာ6တကား6မြို့6ပြည်သူကနိုင်တာမှန်ပါပဲ။သူကအကုန်လုံးကိုတခါတဲ့အဝိဇ္ဇာမင်းနေမူးနေတဲ့ဥစ္စာကိုတခါတဲ့ကိုတိုက်ဖြတ်ပြီးတခါတဲ့နေရဝင်ပြီးသူကအုပ်ချုပ်ပလိုက်တာမှန်ပါပဲ။ညအဲ့ဒီတော့တခါကြီးတော့ဝိအဝိဇ္ဇာမြုပ်လို့ဝိဇ္ဇာပေါ်ရမယ်ခင်မှန်ပါပဲ။ညအဝိဇ္ဇာမြုပ်ရမယ်ဆိုတာတခါကြီးဘယ်လိုဟာလဲတဲ့လောဘဒေါသမောဟမာနဆိုတဲ့တရားတွေဟာအဝိဇ္ဇာကြီးအဲ့ဒီအဝိဇ္ဇာတွေကိုဝိဇ္ဇာကနေရဝင်ယူတော့မယ်တခါကြီးမှန်ပါပဲ။အဲ့တော့တကားကြီးတို့ဥပဇေတို့တကားသောမှမထလို့ရှိရဲရှိတဲ့ပစ္စည်းလေးတွေဒါနကုသိုလ်ကံစေရနာသီလကုသိုလ်ကံစေရနာဒါတွေပစ္စည်းတွေမှန်ပါပစ္စည်းတွေမျက်စိဘောက်ကနေပြီးတော့သရဝရိယသတိသမာဓိပညာဘိုးကြီးတွေလည်းမထဘူးလက်နဲ့ကောင်းကလည်းသမာဝါယမသမာသတိသမာသမာဓိ၆လုံးမျိုးပဒင်းကစတင်းကလည်းမထဘူးအဲသေးသေးချာချာဘိလက်တကားကြီးပိတ်ပြီးတော့အဆောက်မထဘူးဆိုလို့ရှိရဲဝင်လာလိမ့်မယ်ဝင်ပြီးတိုက်ယူလိုက်လိမ့်မယ်ဘယ်ဟာတွေကတိုက်လိမ့်မလဲတဲ့အဝိဇ္ဇာမင်းကတိုက်လိုက်လေအဝိဇ္ဇာနော်လောဘအဝိဇ္ဇာမှန်ပါဒေါသအဝိဇ္ဇာမှန်ပါမောဟအဝိဇ္ဇာမှန်ပါမာနအဝိဇ္ဇာအဲ့ဒီအဝိဇ္ဇာတွေမင်းနေဝင်လာပြီဆိုလို့ချင်းအဝိဇ္ဇာမင်းနေဝင်လာလို့ရှိလို့ရှိရင်ရှိတဲ့ပစ္စည်းလေးတွေကိုပြုတ်ထားတဲ့ဒါနကုသကစေရနာတွေသီလကုသကစေရနာတွေအဲ့ဒီပစ္စည်းတွေကိုမှန်ပါဗျာကဲအနည်းနဲ့တော့စောင့်ထိန်ထားတဲ့သီလကုသကပစ္စည်းတွေတခါကြီးမိစ္ဆာမိစ္ဆာမင်းနေမင်းမူလိုက်တော့ကဲကဲနိုင်သေးလားကဲနိုင်ပါဘူးခင်ဗျာကြာသွားတာပဲအဖေမှန်ပါအဲ့ဒါကြောင့်မလို့အတိပေးတာပါလုံးတစ်ချိန်တော့တော့နော်ကဲတကားကြီးဘိုးကြီးလေးဘိုးပညာဘိုးဘိုးချုပ်ကြီးပေါ့တကားကြီးမှန်ပါစัจ Java မင်းအုပ်ချုပ်တာကဘာစัจ Java လဲမျက်စိမျက်စိမျိုးကြီးနားမျိုးကြီးနှာခေါင်းမျိုးကြီးပါးစပ်မျိုးကြီးပြည်ကြီးတွေပေါ့မှန်ပါပြည်ကြီးတွေပါကိုပြည်ကြီးမနှောပြည်ကြီးအဲ့ဒီပြည်ကြီး6ပြည်အုပ်ချုပ်နိုင်တာကဘာလဲစัจ Java မင်းဆိုတာဘာလဲပညာဘုံချုပ်ကြီးပဲပညာပါဗျာနော်အခုတကကြီးရဟိုတဲ့အုပ်ချုပ်နေတဲ့ဥစ္စာဘယ်မှာလဲတဲ့အခုလောကကြီးမှာအုပ်ချုပ်နေတာဘာလဲဟိုတဲ့ရှိပါလိမ့်တယ်နိုင်ငံကြမှာကုလသမေကဆိုတာဘယ်လိုလဲကုလသမေကဥစ္စာအဲဥစ္စာဆိုတာအဲ့ဒါဘုံချုပ်ကြီးဘုံချုပ်ကြီးပါဗျာပြည်ကြီးတွေအကုန်လောက်ထားတယ်မဟုတ်လားအဲ့တကကြီးတို့ဥပဇင်းတို့လည်းပဲပြည်ကြီး6ပြည်ကိုဥစ္စာလို့ပေါ့တကကြီးရအဲအဲ့ဒီပြည်ကြီး6ပြည်ကိုအုပ်ချုပ်နိုင်တဲ့ဥစ္စာကဘယ်လိုလဲတဲ့ဥသဟာဘာလဲတဲ့ပညာဘိုလ်ချုပ်ကြီးပဲဘိုလ်ချုပ်ပါခင်ဗျာအဲ့ဒီဘိုလ်ချုပ်ကြီးကအုပ်ချုပ်နိုင်တယ်အဲ့ဒါကြောင့်မလို့သရဝရိယသတိသမာဓိပညာအဲပြည်ကြီး6ပြည်ကို
ပညာပုံကျောင်းကြီးကအဆောက်ထားတာမှန်ပါအုတ်ချုပ်တာကတော့သူကတရက်တယောက်တည်းပဲမှန်ပါနော်အဲ့ဒီတော့ဒကာကြီးအုတ်ချုပ်နိုင်ဖို့ဟာကိုအတိလေးထားကြဖို့အရေးကြီးတယ်ဒကာကြီးကနော်လွယ်လွယ်ကူကူလေးနဲ့နော်အဲ့တော့သရဝရိယတတိသမာရိဆိုတဲ့ပညာဆိုတဲ့ဘိုလ်ကြီးငါးဘိုလ်နော်မှန်ပါဘိုလ်ကြီးငါးဘိုလ်ကဘယ်လိုလဲတဲ့လက်ဦးတော်ကတော့ဦးစင်းတော်ကဒကာကြီးမသိခင်တုန်းကတော့ဒကာကြီးရဲ့အဲသူများကဖြစ်ပြဲကိုပြောလို့ကိုကဖြစ်ပြဲရတာမှန်ပါနော်အဲ့ဒီတော့အခုနောက်ပိတ်ဆုံးသာသနာမှာပေါ်နေတာကဒကာကြီးဒုံးပြန်ဆိုတာအနှမြန်တယ်လို့ပြောတယ်မြန်ပါတယ်ဗျာအာကာသကောင်းဝင်ကသွားလိုက်တဲ့ဥစ္စာကဒကာကြီးဒေကော်တာဆိုတာဘာဆိုတာဖော့ကာမှန်ပါဖော့ကာရဲ့ချက်ကမှန်ပါလေးမြန်ရဲ့လည်းမြန်တယ်မြန်ပါတယ်အဲ့ဒီလေးမြန်နဲ့မြန်တာကဒုံးမှန်ပါဒုံးပြန်အဲ့ဒီတော့ဒကာကြီးရဲ့ဒကာကြီးစီးမှာကမော်တော်ကားစီးမလားသင်းမော့စီးမလားယထစီးမလားဥပဇင်းတို့ဒကာကြီးပသိန်ကဒီဟင်္ဒရာနေပြီးပသိန်သွားတယ်ဗျာဟောကနေပြီးတော့ပသိန်ကနေပြီးတော့ဒီလာတယ်ဗျာနော်ဦးစင်းတို့တဝဲကြွသွားတယ်တခါကြီးမှန်ပါဗျာတဝဲတဲ့ရန်ကုန်နဲ့သွားလိုက်တဲ့ဥစ္စာတခါကြီးတဝဲကနေပြီးတော့အဲရန်ကုန်ကနေပြီးတော့မော်ရမြိုင်ကိုအဲမိနစ်35မိနစ်မှန်ပါမော်ရမြိုင်ကနေပြီးတော့မိနစ်အဲဘယ်လောက်လဲဆိုတော့40မှန်ပါဗျာအဲတဏှာကြီးကြော်ကြော်ရောက်သွားတာပဲမှန်ပါတဝဲကိုနော်အဲ့တော့ခဏလေးတခါကြီးမှန်ပါအခုခက်ကြီးကအနမြန်နေတခါကြီးမှန်ပါအဲ့တော့အခုဥပစင်တို့ယထစီရပါတယ်ဗျာပသိန်ကနေပြီးအဲဒီမှာဟိုကနေပြီးစီးလာတဲ့6ချက်ပြင်းလိုက်တာတကယ်ယာလာတာဘာကြောင့်ယထစီလာလို့မှန်ပါဗျာအဲ့တော့လောကကြီးမှာယထစီလာတွေကများတယ်မှန်ပါဗျာဟိုတဲ့ပသိန်ကလာတဲ့ယထစီလာများတယ်ဟင်္ဒရာကပသိန်သွားတဲ့ယထစီလာများတယ်မှန်ပါဗျာတကယ်ကြီးစီးမှာစီးရမှာကဘာစီးရမလဲဆိုလို့ရှိရင်တကယ်ကြီးဒုံးမြန်နဲ့ဖော်ကာစီးရမမြန်ဘူးလားမြန်ပါတယ်ခဲ့ဒုံးမြန်နဲ့ဖော်ကာစီးမယ်နေမဦးစင်းတို့ကျင့်လာတဲ့ဥစ္စာကအမှားတွေတွေ့လာတော့ကြားတယ်ဒါကြောင့်မလို့လက်တွေ့ကိုတခါတည်းကိုသိတဲ့တရားကိုလက်တွေ့ကိုပြောတာဒကမာကြီးတွေရတဲ့ရှင်တို့မှန်ပါဗျာနော်အဲ့ဒီတော့သရဝရိယသတိသမာဓိပညာဘုံငါးပါးလက်ကင်ထားလို့တူတူလေးမှန်ပါတူနှလုံးနဲ့မှန်ပါအဝိဇ္ဇာကနေပြီးဝိဇ္ဇာမှန်ပါအဝိဇ္ဇာမင်းကနေပြီးဝိဇ္ဇာမင်းကတိုက်ပြတ်ပြီးတော့ဝိဇ္ဇာမင်းအုပ်ချုပ်မယ်မှန်ပါဗျာနှလုံးနဲ့ကြားတယ်နော်ကြားတယ်လေမှန်ပါဗျာတင်းတာလည်းမသိတဲ့တောင်းတာလည်းမသိတဲ့ဖြစ်တာပြက်တာလည်းမသိနဲ့ဒါတွေကစိုက်ကားတွေစီးတာအစရီလေအစလေးရှိသေးတယ်စိုက်ကားတွေစီးနေပြီစိုက်ကားတွေလည်းမစီးနဲ့တကကြီးဒုံးပြန်နဲ့ဖော်ကျက်နဲ့ဖော်ကားနဲ့စီးနော်အလင်းမြန်ရောက်အဲ့ဒီတော့တကကြီးအဆောက်ထားမယ်လက်နဲ့ကောင်သုံးလက်နဲ့တကတော့ဗရင်းငါရဲ့စတင်းငါရဲ့ခြောက်လုံးမျိုးရဲ့ထားမယ်အဲဘိုးကြီးတွေကလည်းရှိရမယ်ဘိုးကြီးတွေခြိုင်တဲ့လက်နဲ့မှန်ပါသရဘောဝရိယဘောတတိဘောသမာဓိဘောပညာဘောဘိုးကြီးငါဘောအဲ့ဒီဘိုးကြီးငါဘူးကိုင်းတာကဘာကိုကိုင်းလဲအဝေးလက်နကပရင်ငါခွလီခွလာကိုလာလို့ရန်သူလာလို့ပြစ်မဲ့လက်နကစတင်ငါအနာကိုတိပ်ပြီးလာလို့ရှိရင်တိပ်ပြီး6လုံးမျိုးနဲ့တိပ်ဖြုတ်တာကဘာလဲ6လုံးမျိုးအဲ့ဒီတော့သရဘောဝရိယဘောတတိဘောသမာဓိဘောပညာဘောဘိုးကြီးငါဘူးကိုင်းတာကဘယ်ဟာကိုင်းလဲပရင်ငါဆဲပရင်ငါဆိုတာကသမာဝါယမစတင်ငါဆိုတာကသမာတတိ6လုံးမျိုးဆိုတာကသမာသမာတိပါဗျာရှင်းပါတယ်ဗျာအဲ့လက်နဲ့တော့ကောင်းဆုံးလက်မျက်စိတကနားတကနှာခေါင်းတကပါးစပ်တကကိုယ်တကမနှောတကတက6ပေါက်ပြည်ကြီး6ပြည်ရွာကြီး6ရွာ6တကကနေပြီးတော့တကကြီးဘိုးကြီး9ဘိုးကနေပြီးတော့စတင်းကနဲ့ပတင်းကနဲ့6လုံးမျိုးနဲ့စောင့်လို့ရှိရင်အဝိဇ္ဇာမင်းလာနိုင်ပါဦးမလားမလာနိုင်ပါဘူးဗျာအဲ့ဒီအဝိဇ္ဇာမင်းမလာနိုင်အောင်တကစောင့်ကြစို့မှန်ပါဗျာစောင့်မယ်နော်ဝင်းလာတဲ့ဥစ္စာပြစ်မယ်ပြစ်ရမှာနော်ဘိုးကြီးငါဘိုးကနေပြီးတော့တခါတည်းဘိုးချုပ်ကြီးကအမိတ်ပေးနေတာသရာနဲ့ဝရိယတတိသမာဓိဆိုတဲ့ဒီဘိုးတွေကနေပြီးစီးစီးပြီးတော့တခါပတင်းငါရောစတင်းငါရော6လုံးမျိုးရောအဲ့ဒါဖိပြစ်တယ်မှန်ပါဗျာပြစ်မယ်တခါကြီးမှန်ပါအဝိဇ္ဇာမင်းလာမယ်ဆိုလို့ရှိရင်မျက်စိကနေပြီးတခါကြီးတို့ဥပစင်တော့အတိတ်ကာလတုန်းကမြင်လိုက်တဲ့အချိန်ကလောဘအဝိဇ္ဇာမင်းဒေါသအဝိဇ္ဇာမင်းမောဟအဝိဇ္ဇာမင်းမာနအဝိဇ္ဇာမင်းတွေဟာတလက်ဆက်ကြီးဝင်းဝင်ပြီးတော့တခါတည်းတိုက်ပြေကြီးသူကကြီးသိမ့်ပါသုံးကြီးချလဲမျက်စိပြည်ကြီးကိုသူကသိမ့်တယ်မှန်ပါအသာနဲ့နားနဲ့ထိမြန်လိုက်တဲ့အခါနားပြည်ကြီးကိုသူကသိမ့်တယ်မှန်ပါနှာခေါင်းပြည်ကြီးကိုသူကသိမ့်တယ်လျှာပြည်ကြီးကိုသူကသိမ့်တယ်မှန်ပါကိုယ်ပြည်ကြီးကိုသူကသိမ့်တယ်သိမ့်တော့တာပေါ့တခါကြီးမြင်လိုက်တဲ့အချိန်ကလောဘကေဒေါသယမောဟယမာနယနားနဲ့အသာနဲ့ကြားလိုက်တဲ့အချိန်ကအသံကိုလောဘကေဒေါသယမောဟယမာနယနှာခေါင်းနဲ့နားနဲ့ထိမြန်လိုက်တဲ့အချိန်ကအနတ်ဤရုပ်ပေါ်မှာလောဘကေဒေါသယမောဟဒီစိတ်တွေဖြစ်တယ်မှန်ပါလျာနဲ့ယတာနဲ့စားလိုက်တဲ့ချိန်ကယတာဤရုပ်ပေါ်မှာလောဘစိတ်ဒေါသစိတ်မောဟစိတ်မာနစိတ်ကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့ချိန်ကအတွေ့ရုပ်ပေါ်မှာလောဘစိတ်ဒေါသစိတ်မောဟစိတ်မာနစိတ်မှန်ပါဗျာ
်မနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကဓမ္မဤရုပ်ပေါ်မှာလောဘဒေါသမောဟဒီစိတ်တွေဖြစ်တယ်အဲ့ဒါပါလဲတဲ့အဝိဇ္ဇာမင်းနေတက်ပြီးတော့တခါတည်းစိုးစံတော့တာအဝိဇ္ဇာမင်းနေပါဗျာအဲအဝိဇ္ဇာမင်းနေနော်မင်းနေ6ရွာ6ပြည့်6တကားတက်ပြီးတော့လောက်တာသန္ဓရာလာစန်းတဲ့တဲ့ကဒီမင်းနေအုပ်ချုပ်တာမှန်ပါဗျာဒီမင်းနေအုပ်ချုပ်လာတဲ့ဥစ္စာဘာကြောင့်လဲတဲ့ဘိုးကြီးငါဘိုးလက်နဲ့ကောင်းနေမထားလို့မထားလို့ပါဗျာအဲ့ဒီတော့အခုနောက်ပိတ်ဆုံးသာသနာမှာဘိုးကြီးငါဘိုးဆက်6တကားကနေပြီးဘိုးကြီးငါဘိုးစောင့်ကြတယ်မှန်ပါနော်ဘယ်ဘိုးလဲတဲ့သရဝရိယတတိသမာဓိမှန်ပါဗျာနော်ပညာတဲ့ဘိုးကြီးငါဘိုးအဲ့ဒီတော့တကားကြီးလောကကြီးကလည်းဘိုးအုပ်ချုပ်တယ်မှန်ပါလောကုတ်တရားနယ်မှာလည်းပဲ6ပြည6ရွာ6တကားမှာဘိုးကြီးငါဘိုးအုပ်ချုပ်ရတယ်မှန်ပါဗျာအဝိဇ္ဇာမင်းနေဝဲလာပါဆိုလို့အဝိဇ္ဇာမင်းနေဝဲလာလို့တကားကြီးတကားကြီးတို့သန္ဓရာလာဇတ်တဲ့တကတခါတဲ့ခွေတွေဝက်တွေနွားတွေရေတွေကငါးတွေအဲနတ်တွေပြမာတွေဖြစ်ခဲ့တာတခါတဲ့ကိုအိုလို့နာလို့သေးလို့မဆုံးရဘူးမဆုံးနိုင်ပါဘူးမဆုံးရဘူးနော်အခုတည်းအထိပဲမသာထမ်းချအောင်နာအခုတည်းအထိပဲပုံကိုယ်တွေကမသာလိုချင်သေးမှန်ပါဗျာနော်အဲ့ဒီမသားလေးလိုပြန်တော့ဗာလဲတဲ့အဲဒါနမှုလေးတစ်ခုပြုတ်လိုက်တယ်ဘုရားလူချမ်းသာလူချင်းမကြီးနတ်ချမ်းသာလူချင်းမကြီးမြမချမ်းသာတော့လူချင်းမကြီးဆိုတော့လူချမ်းသာလူချင်းမကြီးဆိုတော့ဗာတောင်းယူလိုက်တယ်ဥစ္စာဘုရားတပည့်တော်သည်အဲလူရဲ့လူပြစ်လာတဲ့အချိန်ကတင်းတဲ့ဝေဒနာတွေတောင်းတဲ့ဝေဒနာတွေရရပါလို့ဤထုံတဲ့ဝေဒနာတွေရရပါလို့ဤအဲကိလေသာယောဂါတွေရရပါလို့ဤသမိကိစ္စပူလောင်တဲ့ဝေဒနာတွေရရပါလို့ဤသာကိစ္စပူလောင်တဲ့ဝေဒနာတွေရရပါလို့ဤခန္ဓာတွေကတက်ကြည့်လေပါဤပေါ်လာတဲ့တင်းတဲ့ဝေဒနာတွေရရပါလို့ဤတောင်းတဲ့ဝေဒနာတွေရရပါလို့ဤထုံတဲ့ဝေဒနာတွေရရပါလို့ဤကြက်တဲ့ဝေဒနာတွေရရပါလို့ဤကြိုက်တဲ့ဝေဒနာတွေရရပါလို့ဤပူတဲ့ဝေဒနာအေးတဲ့ဝေဒနာလှုပ်တဲ့ဝေဒနာရိမ့်ရိုင်းတဲ့ဝေဒနာမှုတဲ့ဝေဒနာထိုင်နေဝေဒနာယိုတဲ့ဝေဒနာယိုတဲ့ဝေဒနာပောက်တဲ့ဝေဒနာစားတဲ့ဝေဒနာမြင်တဲ့ဝေဒနာကြားတဲ့ဝေဒနာအကုန်လုံးဒီဝေဒနာတွေရရပါလို့အရှင်ဘုရားလို့တောင်းယူတော့ဒီဝေဒနာတွေပဲရမှန်ပါတောင်းယူတော့ရတာပါတောင်းယူတော့ရမှန်ပါအဲ့ဒီတော့ဒါကြောင့်မလို့အခုတည်းပဲတကကြီးမသာကြီးထားချရအောင်မယ်တကကြီးမှန်ပါဒီယုံနဲ့ဒီနာဖြစ်လိုက်သေးမှာပဲမှန်ပါသေးမှာပါဗျာပြက်ပါပဲပြက်ပါပါပြက်တာသိနေသေးလို့ရှိရင်နောက်လည်းပြဲအောင်ပါပဲသေးတာသိနေလို့ရှိရင်နောက်လည်းသေးအောင်ပါပဲဘုရားကသင်္ခါရချုပ်အောင်ကြည့်လို့ဘုရားကအမိန့်တခုတည်းရှိတယ်မှန်ပါသင်္ခါရချုပ်အောင်ကြည့်မယ်တခါကြီးကဲမှန်ပါဗျာပြောနေကြမယ်တခါကြီးကမှန်ပါသင်္ခါရချုပ်အောင်နော်မျက်စိဘောက်ကနေပြီးတော့တခါကြီးမြင်လိုက်တဲ့အချိန်ကရုပ်ဤသဘောတရားနာမ်ဤသဘောတရားတခုတည်းဒီမဲ့အဝိဇ္ဇာမင်းမူနေတဲ့ဥစ္စာကိုဝိဇ္ဇာမင်းမူအောင်ဝိဇ္ဇာကနေရာမင်းနေရာယူထားမယ်တခါဆောင်မယ်မလာနိုင်အောင်မြင်လိုက်တဲ့အချိန်ကမှဘယ်လိုမြင်လိုက်တဲ့သမာဝါယမပဒင်းကနေပြက်မှန်ပါဗျာနော်ပတင်းငါရဲ့စတင်းငါရဲ့၆လုံးမျိုးရဲ့၆လုံးမျိုးကအနာလာကြမှာတိတ်ပြမှန်ပါပတင်းငါနဲ့ပြမယ်လောဘစိတ်ဖြစ်လာမဲ့ဥစ္စာလောဘစိတ်မဖြစ်အောင်ဟာကိုဘယ်လိုသမာဝါယမသမာတတိသမာသမာဓိလက်နဲ့နဲ့ပြတော့မယ်တခါကြီးမှန်ပါဗျာလက်နဲ့နဲ့ပြလို့ပတင်းငါနဲ့လည်းဥပြစ်လိုက်မှန်ပါနောက်ခုနှစ်ခုလာမှာစတင်းငါနဲ့ပြမှန်ပါနောက်၆လုံးမျိုးနဲ့ပြမှန်ပါကနဦးစိတ်ကလေးကတော့တခါကြီးပတင်းငါနဲ့ပြတယ်မှန်ပါမြင်လိုက်တဲ့အချိန်ကလောဘဆိုတဲ့အဝိဇ္ဇာမင်းဒေါသဆိုတဲ့အဝိဇ္ဇာမင်းမောဟဆိုတဲ့အဝိဇ္ဇာမင်းမာနဆိုတဲ့အဝိဇ္ဇာမင်းဒီမင်းတွေဝင်လာပါဆိုလို့တခါတည်းတိုက်ပြေကြီးကနေပြီးတော့အဲသရဝရိယတတိသမာဓိပညာဘိုးကြီးငါဘိုးကတက်ပြီးလက်နဲ့ကောင်းနေဆောင်မှန်ပါဗျာဝင်လာပါဆိုလို့ကြည့်နေတယ်သူတို့မျက်ခြေမပြတ်သရဘိုးကနေပြီးကြည့်မှန်ပါကြည့်ပါသရဘိုးကကြည့်မှန်ပါဝရိယဆိုတဲ့လက်နဲ့နဲ့ပြင်မှန်ပါနော်သရဘိုးကနေပြီးတော့တခါတည်းကြည့်နေတယ်ရန်သူကိုကြည့်ဝရိယလက်နဲ့ကပရင်းကနေဆွဲမှန်ပါပဲလို့ဆိုရမလားမျက်စိနဲ့မြင်လိုက်တဲ့ကအာယုံလေးပြုတ်လိုက်တာကပါလေတဲ့သတိလေးထားနေတာကအဲမျက်စိနဲ့မြင်လိုက်တဲ့ဖြစ်ကတကတဲ့သတိထားနေမျက်စိနဲ့မြင်လိုက်အာယုံလေးပြုတ်လိုက်ပြီတဲ့ကမှန်ပါဗျာအာယုံလေးပြုတ်လိုက်တာဘာကိုအာယုံပြုတ်လိုက်တာလဲအာယုံလေးပြုတ်လိုက်တာပရင်းကနေပြိုက်တာမှန်ပါအဲ့ဒီအစင်းကိုလောဘစိတ်ဖြစ်မှဆိုလို့တခါတည်းကိုအဲအကုသိုလ်စိတ်ကနေပြီးကုသိုလ်စိတ်ကလေးတင်လိုက်တာမှန်ပါဗျာစတင်ကနေဆွဲလိုက်တာမှန်ပါမေဟာကကွာမိမယောက်ျားမဟုတ်ပါဘူးကွာလောဘစိတ်ဖြစ်မှဆိုလို့ရှိတာကဘာလဲဝေဒနာပဲဝေဒနာဒီနာမဲกว่าဆိုနာလည်းဖြစ်လောက်တာပါဗျာနာမဲกว่าဝေဒနာပါกว่าမျက်စိနဲ့မြင်လိုက်တာရုပ်ရုပ်ချင်းတက်ကြလိုက်တာဖတာဖြစ်ပြီးဒီလုံးနာတရားရုပ်ဝေဒနာခံစားလိုက်တယ်ကခံစားတဲ့သဘောကဝေဒနာဝေဒနာဒီနာမှာกว่าဆိုအဲ့ဒီမှာနာကိုသိမှန်ပါဗျာအဲ့ဒါဘာလဲတဲ့ပတင်းကနဲ့လောက်ဆွဲလိုက်တယ်နောက်စတင်းကနဲ့ဆွဲလိုက်တယ်စတင်းကနဲ့ဆွဲလိုက်ပြီတဲ့နော်ကဲလောဘလောဘမင်းဒေါသမင်းမောဟမင်းဝင်နိုင်သေးလားနားနဲ့အသားနဲ့ကြားလိုက်တဲ့အချိန်ကတော့သရဘိုဝရိယဘိုသတိဘိုသမာဓိဘိုပညာဘိုဘိုကြီးငါဘိုကနေပြီးတခါတည်းကိုလက်နဲ့ကောင်းနေဆောင်နေအသားနဲ့နားနဲ့ထိမှလိုက်တာလက်ဦးစက်ကတော့ဘိုကြီးအဲဝဲလာမလို့ခွေးသံကြားလိုက်ရင်ခွေးသံရဲ့လို့သွားသိလိုက်မှဆိုတော့မင်းကမဟုတ်ပါဘူးကွာ
အတန်ဤယုတ်နဲ့နာပဒါရအခြေယုတ်နဲ့ယုတ်ယုတ်ချင်းတက်ခဲ့လိုက်ကဖသာဖြစ်ပြီးသီလုံးနံတရားအတန်ယုတ်ဤဝေဒနာခံစားလိုက်တာဝေဒနာဟာနံกว่าနံပါกว่าဆိုနံတရုတ်သိတာ ਈ မှန်ပါဗျာမသိဘူးလားကြီးသိပါတယ်အဲ့ဒီလိုနံသိတာ ਈ အဲ့ဒီလိုနံသိတာ ਈ တော့လောဘဒေါသမောဟဆိုတဲ့အဝိဇ္ဇာမင်းကြီးဝင်နိုင်သေးလားမလာနိုင်ပါဘူးခင်ဗျနံတရုတ်နဲ့သိတာဘုရားကဝေဒနာနံလို့ပြောတယ်အလကားပြောတယ်အလကားထားဖြစ်ခဲ့တဲ့တရားမဟုတ်ဘူးဗျာဒီတော့မသိဘူးမဟုတ်တာတွေရှောက်ပြီးသိနေတယ်မှန်ပါဗျာနော်အလကားထားဖြစ်ခဲ့တဲ့တရားမဟုတ်ဘူးအလကားထားဖြစ်ခဲ့တဲ့စာတွေမဟုတ်ဘူးမှန်ပါဗျာနော်ဝေဒနာနံလို့တတ်ထားတယ်မှန်ပါအဲဝေဒနာနံကိုမသိဘူးတခါကြီးမှန်ပါဗျာမဟုတ်တာတွေရှောက်ပြီးပါမြင်လိုက်တဲ့အချိန်ကဘာတွေရှောက်ပြီးမှလည်းမသိဘူးမှန်ပါသိရမှာကမျက်စိနဲ့မြင်လိုက်တဲ့အချိန်ကယုံယုံချင်းတိုက်ခဲ့တဲ့ကဖတာဖြစ်ပြီးသီလုံးနာတရားခံစားလိုက်တာဝေဒနာဝေဒနာဒီနံပါလားဆိုတော့ကဲလောဘဒေါသမောဟဆိုတဲ့မာနဆိုတဲ့အဝိဇ္ဇာမင်းနေမင်းမနိုင်သေးလားလာနိုင်သေးလားမလာနိုင်ပါဘူးခင်ဗျစတင်းကနဲ့ပရင်းကနဲ့ပြည့်ကြမှန်ပါညစတင်းကနဲ့ပရင်းကနဲ့ပြည့်လိုက်ပြီမှန်ပါဗျာနော်စတင်းကနဲ့ပရင်းကတကား6ပေါက်အာယုံကအာယုံ6နဲ့တက်ခိုက်တိုင်းတက်ခိုက်တိုင်းအဲတကားကြီးအဝိဇ္ဇာမင်းနေပြည့်ရောမြင်လိုက်တဲ့အချိန်ကဝေဒနာဒီနံကြားလိုက်တဲ့အချိန်ကတော့ဝေဒနာနံထိတဲ့နံလိုက်တဲ့အချိန်ကတော့ဝေဒနာနံစားလိုက်တဲ့ရတာပေါ့လေဝေဒနာနံထိလိုက်တဲ့အတွေ့လဲဝေဒနာနောင်သိလိုက်တဲ့စိတ်ကလေးလဲဝေဒနာနောင်ယူရာလဲဝေဒနာနောင်ပေါက်ထားလဲဝေဒနာနောင်ထိလိုက်တာသိလိုက်တာလှမ်းလိုက်တာချလိုက်တာအိတ်လိုက်တာဝေဒနာနာကြီးပဲနန္တရုံနဲ့သိထားတယ်မှန်ပါသမာဓိဖြစ်လာသမာဓိကဖြစ်လာတော့ဒကာကြီးကဲဝေဒနာဒီနာနာဤသဘောပါလဲဆိုတော့သူသဘောကြည့်လိုက်တဲ့အချိန်ကကြာတော့ဒကာကြီးရုပ်ဝေဒနာခံစားတဲ့သဘောတက်တဲ့ကလေးရှိနာလော့သွားမသွားဘူးလားမှန်ပါသွားပါဝေဒနာနံဆိုတဲ့အယူပါစိတ်ရှိသေးလားခံစားတတ်တဲ့သဘောတက်တဲ့ကလေးတလုံးနဲ့သိလိုက်လို့ရှိရင်တကကြီးဒုံးပြမှန်ပါဒုံးပြမှာလင်းညာပါရဲ့ဒုံးပြသိလိုက်ဘူးလားဒုံးပြသိလိုက်ပြီဦးမစင်းတို့တော့သက်သေမရှိဘူးမှန်ပါသက်သေရှိတာတော့အလို့ဖယားဖယားရှိလို့ရှိရင်ဖယားသက်သေပေးရရဲ့ဖယားမရှိတော့ဘယ်မှာသက်သေပေးကိုယ်ခန္ဓာကိုယ်သက်သေရှာခန္ဓာကိုယ်ပေးရသူများပြောတာမယုံနဲ့ဦးမစင်းပြောတာလည်းမယုံနဲ့မယုံနဲ့လှုပ်ကြည့်လှုပ်ကြည့်လို့ရှိရင်တော့တွေ့လိမ့်မယ်နော်အဲ့ဒီတော့တလောကလုံးကသရဝရိယသတိသမာဓိပညာဘူကြီးငါ့ဘူအုပ်ဆုံးလိုက်ပြီတဲ့တိုက်ပြင်းကြီးအဝိဇ္ဇာမင်းရှိသေးလားမျက်စိဘောက်ကနေပြီးလောဘဒေါသမောဟဆိုတဲ့ဒီမင်းနေရှိသေးလားမရှိပါဘူးနားဘောက်ကရောမရှိပါဘူးနှာခေါင်းမရှိပါဘူးလျှာမရှိပါဘူးကိုယ်မနောမရှိပါဘူးအဲ့ဒီ6ရွာ6ပြေ6တကားမှာအဝိဇ္ဇာမင်းမူနေတဲ့လောဘမင်းဒေါသမင်းမောဟမင်းမာနမင်းမိစ္ဆာမင်းတွေဝင်နိုင်သေးလားမကတ်နိုင်ပါဘူးခင်ဗျာအဝိဇ္ဇာမင်းတွေ6ကုန်ပြီဝိဇ္ဇာတရားမင်းစัจ Java အုပ်ချုပ်ပြီမှန်ပါပဲလို့လဲတဲ့မျက်စိဘောက်ကလည်းခံစားတယ်နားဘောက်ကလည်းခံစားတယ်နှာခေါင်းဘောက်ကလည်းခံစားတယ်လျှာဘောက်ကလည်းခံစားတယ်ကိုယ်ဘောက်ကလည်းခံစားတယ်မနှောကလည်းခံစားတယ်ဆိုတော့စัจ Java မှန်ပါဗျာစัจ Java ရမတော့လားရသွားပါဘူးသူကဘိုလ်ကြီးလေးဘိုလ်အုပ်ချုပ်ပြီးပြည်ကြီး6ပြည်ရွာကြီး6ရွာ6တကားကိုသူကနေပြီးတော့စัจ Java မင်းကနေပြီးတော့ပညာဘိုလ်ချုပ်ကြီးအုပ်ချုပ်မှန်ပါဗျာကဲတိုက်ပြည်ကြီးအေးမနေဘူးလားအေးသွားပါဘူးအဲ့ဒါမှဒကာကြီးရွှေမချငွေမချပေါ်လေးဆန်စပါးတဲ့ဒကာကြီးတို့အတိတ်ကပြုတ်ထားတဲ့ဒါနကုသကံစေရနာသီလကုသကံစေရနာတဲ့အဝိဇ္ဇာမင်းနေယူနိုင်သေးလားမယူနိုင်ပါဘူးခင်ဗျာဒါကြောင့်မလို့ဒကာကြီးအတိတ်ကပြုတ်ထားတဲ့အကုသိုလ်ကုသိုလ်တွဲနေတဲ့ဥစ္စာအကုသိုလ်တွေချုပ်ပြီးတော့ကုသိုလ်ကြီးဖြစ်ကုန်ပြီမှန်ပါမဖြစ်သေးသောကုသိုလ်တွေလည်းဖြစ်ကုန်ပြီမှန်ပါခင်ဗျာဖြစ်မဖြစ်သေးသောကုသိုလ်လည်းဖြစ်ကုန်ပြီရှေ့ကိုလည်းဖြစ်ရမယ်ကုသိုလ်လည်းတောက်တောက်ချုပ်ကြီးဖြစ်သွားတယ်မှန်ပါခင်ဗျာအတိတ်ကအကုသိုလ်စိတ်ကိုလည်းချုပ်ကုန်ပြီ။ကုသိုလ်တွေဖြစ်မကုန်ဘူးလား။ဖြစ်ကုန်ပါပြီ။ပစ္စည်းတွေပေါ်မလာဘူးလား။ပေါ်လား။တွန်းမလာဘူးလား။အတိတ်ကအကုသိုလ်နဲ့ကုသိုလ်နဲ့အတ္တနဲ့လှုံနေတဲ့ဒါနတွေ။မှန်ပါ။အတ္တနဲ့စောင့်နေတဲ့သီလတွေ။မှန်ပါ။အဲ့ဒီသီလတွေကလည်းတခါတော့ပရမတ်ထသီလဖြစ်သွားပြီ။မှန်ပါဗျာ။ဒါနတွေကလည်းပရမတ်ထဒါနဖြစ်သွားပြီ။အကုန်လုံးပစ္စည်းတွေစုဆောင်းလိုက်ပြီမဟုတ်လား။မှန်ပါဗျာ။အတိတ်ကလည်းငါခံစားခဲ့တယ်။အခုပစ္စုပန်လည်းခံစားတယ်။နောင်လည်းခံစားမယ်။မှန်ပါ။နော်။အတိတ်ယုံနာလည်းအတိတ်ခန္ဓာ၅ပါးချုပ်သွားပြန်ပြီဥပါဒါချုပ်သွားပြီအခုပစ္စုပ္ပန်အမခန္ဓာ၅ပါးဥပါဒါချုပ်သွားပြီအနာဂတ်မှာလည်းအခုပစ္စုပ္ပန်ဥပါဒါခန္ဓာ၅ပါးချုပ်သွားတော့အနာဂတ်ရှိပါဦးမလားမရှိပါဘူးခင်ဗျအဲအဲ့ဒါပါလေတဲ့ဝိဇ္ဇာမင်းအုပ်ချုပ်လိုက်ပြီတကကြီးအဲ့ဒါစัจ Java မင်းအဲ့တော့တကကြီးတို့အခုပုံကိုယ်တွေနှလုံးနဲ့ပေးတာမှမလုံနိုင်လို့ရှိရင်ဒုံးပြန်လို့ပြောတာနော်စัจ Java မင်းအုပ်ချုပ်လိုက်ပြီစัจ Java ကပါလေတက6ပေါက်အာယုံကအာယုံ6နဲ့တိုက်ခိုက်တိုင်းတရားအဲစัจ Java မင်းကအုတ်ချုပ်လိုက်တော့အဲ့ဒါမင်းလို့ခေါ်တယ်အုတ်ချုပ်နိုင်တာပါလေတဲ့မျက်စိဘောက်ကနေပြီးအုတ်ချုပ်လိုက်တယ်နားဘောက်ကအုတ်ချုပ်လိုက်တယ်နှာခေါင်းဘောက်ကအုတ်ချုပ်လိုက်တယ်ပါးစပ်ဘောက်ကအုတ်ချုပ်တယ်ကိုယ်ဘောက်ကအုတ်ချုပ်တယ်မနှောဘောက်ကအုတ်ချုပ်တယ်တကား6ပေါက်အာယုံကအာယုံ6နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းအုတ်ချုပ်နိုင်တာအဲ့ဒါမင်းမှန်ပါအဲ့ဒါစัจ Java ခေါ်တယ်အဲ့ဒါမှစัจ Java မင်းခေါ်တယ်တကကြီးမှန်ပါဗျာ
တော်လိုက်တော်လိုက်ပါပြီနော်ဥပဇင်ကအလုံသမားဒီမဲ့အလုံလုံးမှကြိုက်တယ်အဲ့တော့အခုဒီညအဖို့မှာဒကာကြီးဘုရားလောကီလောကုတ်တရားနှစ်ဌာနပို့တွဲပြီးတော့ဒကာကြီးရဲ့နှစ်ခုဆက်ပြီးတော့ခမုံဆရာတော်ကနေပြီးတော့ဒကာကြီး6အနာကြီးတွေဆေးကုပါဆိုပြီးတော့ဥပဇင်ကဆေးထည့်ပြီးတော့ဆေးကုလိုက်တာပဲအဲ့ဒီတော့ဟင်္ဒရာကဒကာရမတွေအနာတွေကိုမျက်စိဒကာနာဒကာနှာခေါင်းဒကာပါးစပ်ဒကာကိုယ်ဒကာမနောဒကာကိလေသာဆိုယောဂအနာတွေကိုဆေးကုဖို့ဟာကိုအဲ့ဒါဆေးပေးတာပဲနော်အဲ့ဒီတော့တရားနာပြီးတော့ခုံမနာကလေးဆွဲပြီးတော့ကြောက်ချက်ကြောက်ချက်ပြန်သွားလို့ရှိရင်လည်းအဲ့ဒါအနာတွေပွားပြီးတော့တော်ကြကြတော့ဘယ်လိုပြက်မလဲတဲ့ရင်ကွဲသေးကုန်မယ်ဝဲကြောက်တင်နာနော်အဲ့ဒီတော့ဖနာကလေးဆွဲရင်ပြည့်ရင်လည်းပြည့်ကြတော့အတော့ပြည့်တော့ပြည့်လိုက်တာပဲမပြည့်ဘဲနဲ့တမဲဆောင်းမဆောင်းမနဲ့အတော့မှမှမဲနဲ့ပြည့်နေတယ်ဒါတော့မတတ်နိုင်ဘူးမှန်ပါဟုတ်ဆရာတော်ဘုရားကြီးပြောတယ်လို့ပေါ့တကားကြီးဥပဇင်ရွှေလေကြီးဆရာတော်ဘုရားကြီးပြောတာမှန်ပါဟဲ့ဥက္ခရာကြီးတဲ့ငါမေးမကွာတဲ့ငါဒါမသိလို့ပါတဲ့ငါစာလို့တော့ဘိဒကသုံးဖို့ပြောင်းပြန်နှံပါတဲ့ငါတရားမသိဘူးကွာတဲ့ဘယ်လိုလဲတဲ့ तू ကစာလေးရွတ်တယ်ရန်ဝိုင်းထားထိုးရောက်ကြပြေးသွားဖို့ရာလမ်းပေါက်သားလည်းပြေးမထွက်လမ်းတွေမဟုတ်ချေတဲ့ပေးသေးချာချာလမ်းပြပါလေသားနဲ့နော်မှန်ပါရန်သူတွေဝိုင်းထားတာရှိတယ်ဝိုင်းထားပြီတခါကြပြေးထွက်လို့လမ်းပေါက်ပြပါလေသားနဲ့မထွက်လို့ရှိလို့ရှင်ဥစဉ်တော်ဝင်တော့မဟုတ်ပါဘူးဟင်္ဒရာကတရားဓမ္မတွေတောင်းပါဗျာနော်အဲခုမနာကလေးဆွဲပြီးပြေးမယ်ဆိုရင်ဒါကတော့သူ့ဟာသူကြတာကိုကြတာမှမဟုတ်ဘဲနော်ကိုလွတ်ရင်ပြေးပါလေနော်သူ့ဟာသူကြတော့ကြပြီစီအဲ့တော့ဥပဇင်တို့ကတော့သရာနဲ့ဟောတာပါလို့နော်လုတ်တခြင်းတော့အဲ့ဒီတော့ကြိုးစားပြီးတော့ဒကာဓမ္မတွေအခုလုတ်ဖို့ဂိုင်ဖို့ဟာဥပဇင်ကအတိပေးပါနဲ့နော်အခုဒကာဓမ္မများအဝိဇ္ဇာမင်းဝိဇ္ဇာမင်းပြည်ကြီး6ရွာကြီး6ရွာ6တကားအဘိဓမ္မာတရားတော်များကြီးဟောကြားဆုံးမဩဝါဒပေးရတဲ့အကျိုးအာနိသင်ကြောင့်အခုလာရောက်တဲ့ဒကာဓမ္မတွေမနုဿတဒုံလဘရာခေသောတရားလူရဲလို့ဖြစ်တဲ့ချိန်ကမြတ်စွာဘုရားသာသနာတော်ကြီးနဲ့မိတဲ့ချိန်ကဓမ္မယရနာတွေပွင့်လင်းတဲ့ချိန်ကသုံးသုံးပလဲပြည့်တဲ့ချိန်ကသမထဝိပဿနာတရားကျင့်ကြအားထုတ်နိုင်ကြပြီအတိတ်ကာလတုန်းကတကား6ပေါက်အာယုံကအာယုံ6နဲ့တိုက်ခိုက်တိုက်အဝိဇ္ဇာမဲမူနေတဲ့မင်းတွေကိုအခုပြစ္ဆုတ်ပံကာလမှာအဲသရဝရိယသတိသမာဓိပညာဘူအဲဘူကြီး၅ဘူအုပ်ချုပ်ပြီးတလောကလုံးဟာဖြင့်6ဒွာရ6တကားကဝိဇ္ဇာတရားသူကြီးဝိဇ္ဇာမဲအုပ်ချုပ်နိုင်ကြပါစေတည်းသာဓုသာဓု